လူတွေအဲ့လိုမျိုးလိုလုပ်တယ်ဆိုတာတော့ဒါတော့တော်တော်ကိုမကောင်းတဲ့လူရလူပြောပါဘာအဲ့လိုဖြစ်တဲ့ခါကျဘယ်ကောင်းမှာလဲကွာနော်အဲ့လိုဘဝနဲ့ကာမကုသိုလ်ကြတော့လည်းပဲသူကသူ့လောက်ကြိုက်ထားတဲ့ကိုကြီးဒီစွမ်းရည်တွေနဲ့ပေါ့နော်အဲ့ဒီသူ့ကိုသူခံဝေရပါပဲနော်အဲ့ကိုကပေးလိုက်တယ်လို့ဆိုတာသူကလည်းပဲကိုပေးရမရှိတာဆိုတော့သူ့ရဲ့စိတ်ဓာတ်တွေနဲ့သူ့ရဲ့လောရတွေကိုကိုပေးရမှာပဲဟုတ်လားအဲ့လိုဆိုတဲ့အခါကျတော့သူ့စီကသူ့ကိုကိုယ့်ရဲ့ပေးကမ်းမှုနဲ့ဝယ်လိုက်တာလို့ဒါလိုပြောကြဆိုတော့တော်ပါဗျာအဲ့ဒါလည်းတော်တော်ကောင်းတာပဲပေါ့ဒါပေမဲ့လူတွေကမသိဘူးလေပေးကမ်းတာဆိုရင်အားတော်မှုရှိတယ်ဟုတ်တယ်တိတ်ကိုယ်တော်မှုရှိတယ်နဲ့အဲ့လိုဖြစ်ကြတာပေါ့နော်သူကတိတ်ကံတိတ်ကိုယ်တောင်ကိုရှိတယ်ဆိုတာအစွဲကလည်းဝင်လိုက်တာဆိုတော့ဘယ်စွဲဝင်တယ်လို့ဆိုရင်တော့အေးတောင်ဘွားအထီကိုတို့ကောင်းပါဒီဘေးကနေဟာပေါ့နော်ဒီတော့တောင်ဘွားအထီကိုဘေးကမှာနဲ့ဘေးကတောင်ဘွားဆိုရကြတယ်တောင်ဘွားမြင်ရလဲမှားနေရတယ်ဆိုတဲ့ခါကျတော့ဒုက္ခရောက်တာပေါ့နော်အဲတကယ်တည်းဆိုရင်တော့အဲ့လိုမျိုးလိုကိုယ်နဲ့သူ့ဘေးကနေဆိုတာသူ့ကူညီတိုက်နေလို့သူ့မကူညီရဲ့ဖြစ်လောက်ကိုဖြစ်နေတဲ့ခါကျတော့ကူညီရမှာပေါ့နော်ဘာမှသူ့စိတ်ဓာတ်တွေရခြင်းလို့လည်းမဟုတ်ဘူးကိုယ်နှောင်းဝါးတွေရခြင်းလို့လည်းမဟုတ်ဘူးအဲ့လိုဘေးကနာမျိုးဖြစ်ရမှာပေါ့နော်ကူညီရဲ့ဆိုလည်းအဲ့လိုကူညီတာမျိုးဖြစ်ရမှာပေါ့နော်သူကအဲ့လိုမျိုးလိုရတော့မကူညီဘူးကိုရဖို့အတွက်ပဲကိုရရနော်အဲအဲ့ဒါဆိုတော့လေအဲ့ဒီကုတော်ကြီးကလေတကယ်ကိုမကောင်းတဲ့ဟာကြီးပဲဒီရှိတဲ့ဟာကြီးပဲနော်အဲ့ကာမကုတော်ကြီးကတို့တော့ကိုအဲ့လိုမျိုးလိုဖြစ်တယ်နော်အကုတော်ကလည်းမကောင်းကာမကုတော်ကလည်းမကောင်းအဲ့ယူပကုတော်ကြားရတော့ခေါ်လို့မေးတဲ့ခါကျတော့လေယူပကုတော်ကိုသူဘွားဟံဘွားဟံများရဲ့သူကတော့ပြောလို့စင်တော့ကာမနယ်ပယ်ထဲမှာကိုယ်စိတ်တက်သွားတဲ့ဟာကိုမသွားစီခြင်းလို့ပေါ့နော်အဲမသွားစီခြင်းနဲ့ဆိုရင်လည်းပဲတကယ်တော့အဲ့ဒီကာမကုသိုလ်ပဲသွားနေတာလို့ကာမအကုသိုလ်ပဲသွားနေတာလို့ဆိုတာလည်းပဲမကောင်းဘူးလို့ဆိုတော့သူသိရပေါ့နော်သိပြီမလို့လည်းအဲ့ဒါတွေကလွတ်အောင်မရှောင်နိုင်ဘူးအကုသိုလ်လည်းလွတ်အောင်မရှောင်နိုင်ဘူးကာမကုသိုလ်လည်းလွတ်အောင်မရှောင်နိုင်ဘူး။အဲလွတ်မရှောင်နိုင်တဲ့ခါကျတော့အဲ့ဒီလိုမျိုးလိုလွတ်အောင်ရှောင်ခြင်းရင်အဲမြင်စရာဆိုလဲတိတ်အေးမထားနဲ့။ကြားစရာဆိုလဲတိတ်အေးမထားနဲ့ဆိုတိတ်အေးမထားပဲလည်းနေလို့မရဘူးနော်။ဟိုမျက်လာချတာလဲဆိုလဲမျက်လာချရင်မရဘူးနော်။အဲအဲ့လိုဆိုတဲ့ခါကျတော့ကဲထွက်လို့လည်းပဲရှိသူလား။ထလီဝင်လေးပဲရှုနေပြီဆိုတော့မြင်စရာကြားစရာတွေရဲ့အတိတ်နဲ့တို့ဆိုတာတွေဘာမှမပေါ်တော့ဘူးလေအဲ့ဒါကောင်းတာပဲဆိုပြီးတော့အဲအဲ့ဒါကိုထလီဝင်လေးရှုကြတယ်ထလီဝင်လေးရှုတာဘာဖြစ်တာတော့မသိဘူးကိုကထွက်တာနဲ့ဝင်တာပဲလှုပ်နေတဲ့ခါကျတော့မြင်စရာလည်းသိတဘောမထားတော့ဘူးကြားစရာလည်းသိတဘောမထားတော့ဘူးဒါပညာရော့လာလို့ပြောကြပါလို့နော်ပညာဖြစ်စေနိုင်တဲ့အာယုန်တွေကိုသူမကြည့်တော့တာပေါ့နော်မကြည့်ပဲလေကိုယ်ထွက်လေဝင်လေပဲရှုနေရတော့မအားတဲ့အခါကျတော့အဲ့ဒီပဲဆိုလေစိတ်ကမရောက်ဘူးလေအဲ့လိုစိတ်ကမရောက်တဲ့အခါကျတော့အချမ်းသာတဲ့ဟာရှုရတာကောင်းတယ်ဟာတတ်တာတဲ့ဟာနဲ့စိတ်ကမဖြစ်တာပေါ့နော်အဲ့ဒါကိုရှုပန်ရှုပန်များပြီလို့ဆိုရင်တော့လည်းပဲဘာဖြစ်သွားလို့ဆိုတော့နောက်ဆုံးကြတော့သူသိစရာတွေအားလုံးရဲ့တင်ညာတွေအမှားသားတွေပေါ့နော်တင်ပါဗျာပြက်ကုန်တော့တာတင်ပါဗျာအတင်ညာပြက်တာလို့ပြောတာပဲနော်တင်ပါဗျာအဲ့တင်ညာပြက်တာပဲလူဟာလူမိုင်းယုတ်ခန္ဓာလည်းရှိတယ်ဝေဒနာခန္ဓာလည်းရှိတယ်တင်ညာခန္ဓာလည်းရှိတယ်လို့ဆိုရင်ကြတော့တင်ညာခန္ဓာရှိမှရှိရပဲလို့ကိုယ်လိုနာဝယ်လို့ဖြစ်မှာဟာအဲ့လိုမျိုးကလည်းမြင်လို့ရပါမို့လားတင်ပါဟုတ်ပါအဲ့လိုဆိုတဲ့အခါကျတော့ခုနအတင်ညာပြက်ပြီဆိုရင်ဘာမှသူသိမတွေ့တတ်တော့
တော့သူတိတ်မတွေးတတ်တော့ဆိုသူလည်းမလုပ်တတ်တော့ပါလေဘာမှလုပ်တတ်တော့ဘူးလို့ဆိုရင်တော့လူကခတ်တုံတုံခအာအာဟောအဲ့လိုဖြစ်သွားတော့ပါဘောနော်အဲ့ဒါလည်းယူပါလည်းပဲကောင်းဘူးအဲယူပါကိုကောင်းတဲ့ထင်ပြီးလုပ်နေတာလူကျူတာပဲဘောနော်လူပြတ်သွားဖို့ရန်အတွက်အဲလူကျူချက်တမျိုးလူကျူတာပဲပြောတော့နော်အဲ့လိုမျိုးလိုလူကျူတာတော့အယူပါကိုရောက်ပြန်တဲ့အခါကျဘိုးဆိုးတာပေါ့နော်။အော်အယူပါတော့တခါတည်းကိုဖြစ်သွားပါဗျာနော်။ဟုတ်ပြီလေးနေတယ်။ရတယ်ရတယ်။ဘယ်လိုကြာမှာလဲ။ဘယ်လိုကိုရှိရလဲ။ရတယ်ရတယ်။Ecco, grazie. Ah, ma. Io fica le più ora. Abuto che canto che bacca e ai bacca e le più ci la buona. ဒီကံ၄မျိုးကတော့လူတိုင်းလုပ်နေတာအဲဒီကံ၄မျိုးကနေပြီးတော့လွတ်ပြီးခါလာလုံးနိုင်တဲ့သူဆိုတာမရှိဘူးအဲ့ဖြစ်နေပါတော့ဘုရားမဝင်နေတာဆိုလူဝါကိုကံ၄မျိုးကလွတ်အောင်လုပ်နိုင်ဘုရားပွင့်ပြီးတဲ့အခါကျဘုရားကိုယ်တိုင်ကနေပြီးတော့ကံ၄မျိုးကိုဝတ်တုခဲ့တာတကယ်လက်တွေ့ကိုလုပ်ခဲ့တာဥမာလို့သူအဲဒုတိုင်းပြည်ကြီးကိုစော့ပြီးသွားတယ်ဆိုတော့ကိုကကာမကံအစ်ကိုအလုပ်တော့လုပ်လိုက်တာပါမလားနောက်တစ်ခါသူတော့ထွက်နေတဲ့ဟာကြီးကနေပြီးတော့အဲ့ဒါလည်းသူစော့တာတော်ပြီတရားတော်ဘာဟုတ်ဘူးမဟုတ်တော့အဲ့ဒါကိုယူပါနဲ့အိုက်ပါသူစော့လိုက်တာပါလေအဲ့ကံလေးမျိုးကလို့လျောက်ကိုတော့စုံပြီးသားဖြစ်နေတဲ့ခါကျတော့အဲ့ဒါလေးကိုသူမစွဲတော့ဘူးအဲ့ဒူဇွဲတော့တဲ့အခါကျမှသူ့ဘာပေါလာတော့ပြီးတော့ဆွဲခါကျတော့သူဟာပြည်စီမပฏิဝတာလို့ဆိုရဲဟောအလေလာလမ်းပေါလာတယ်လေလာလမ်းဆိုလို့များတော့မအားလို့မှတ်နေလူလူလေးတမန်ကဟိုတစ်ခါလမ်းနေဖြစ်တယ်အစွမ်းလမ်းနေဖြစ်တယ်ကာမအကုသိုလ်နဲ့ကုသိုလ်လမ်းနေယူပါနဲ့အယူပါကုသိုလ်လမ်းနေအဲ့ဒီလမ်းတွေကိုစွဲနေတဲ့အခါကျတော့ဒီအလေလမ်းဆိုတာမသိတာပေါ့နော်အဲဒါမှကံနေနဲ့သွားနေရင်ဘယ်ဆိုင်တတုံးလို့ဆိုရင်အကုသိုလ်ကံလမ်းကြီးကိုမကင်ကြီးပေါ့နော်အကုသိုလ်မကင်ကြီးအကုသလမကင်ကြီးကိုသူလျှောက်သွားနေရင်လျှောက်သွားတယ်ဆိုတာဘယ်လိုသွားတာတော့မင်းအကုသိုလ်မကင်မျိုးသူသိတယ်သူတွေးမိတယ်ပေါ့နော်ဒီအကုသိုလ်မဲ့ခြင်းမျိုးသူတွေးမိတဲ့အခါကျတော့အဲ့ဒီတွေးမဲ့တဲ့အဲ့ဒီတွေးနေတွေးမိနေတဲ့ဟာကိုသွားနေပြီးတော့အထက်ထက်ဝင်စားလိုက်တဲ့အခါကျတော့သွားနေပြီးတော့မြင်လာတာအဲ့ဆိုတော့ဩမိစ္ဆာဒိဋ္ဌိဖြစ်လာမိစ္ဆာသင်္ကပ္ပနဲ့မိစ္ဆာဒိဋ္ဌိဖြစ်လာနော်သူမြင်လာပြီလို့ဆိုတဲ့အခါကျတော့အဲ့မြင်လာတဲ့ဟာကိုဘလို့ခဲမလျှောက်ပဲတော့မတည်နိုင်ဘူး။မတည်နိုင်တဲ့အခါကျတော့အဲ့ဒီမြင်လာတဲ့ဟာကိုမိမိသားသားနဲ့သိလာအောင်ဆိုတော့တမာရိခန္ဓာတမာရိခန္ဓာမဲ့ခေတ်ကိုခါတယ်။ဝါလိုက်တာ။ဟိုမဲ့ခေတ်ရှိပါ့ကိုပြောင်းပြောင်းလဲပြီးတော့နော်။အဲတမာဒိဋ္ဌိမိစ္ဆာဒိဋ္ဌိနဲ့မိစ္ဆာသင်္ကပ္ပနဲ့မိစ္ဆာဒိဋ္ဌိကနေပြီးတော့ဟိုမိစ္ဆာတမာဒိဋ္ဌိကိုတွားတော့ပါ။ဘာလို့ဆိုသူတွေးတော့လားသူတွေးတဲ့အခါကျတော့အဲ့ဒီဟာလည်းပို့ပို့ပြီးတော့ထင်လင်းထင်လင်းလာတာပေါ့နော်အဲ့လိုထင်လင်းထင်လင်းလာတဲ့အခါကျတော့သူ့တည်းရဲ့အခါကျပေါက်လာတော့အပိညာဉ်ဆိုလို့ပေါ့နော်အဲ့သူ့တည်းအဲ့လိုပေါက်လာတဲ့အခါကျတော့သူ့နိုးနေပြီနိုးနေပြီဆိုတာအမြဲတမ်းကိုတတိယတည်းပြောဆိုတာပေါ့နော်ပြဆိုလိုက်တာနော်အဲ့အဲ့လိုမျိုးလိုကာမကံတွေနဲ့ဆက်လင်းပြီးတော့သူအမြဲတမ်းလို့နေပြီဆိုတော့အာငါလှုပ်လို့လွားပါအာလှူရှိတဲ့ဟာ
အဲလိုမျိုးတွေဖြစ်နေပါတော့နာနိုးနေရပါဘောလားအဲလိုနိုးနေတဲ့ခါကျတော့အဲသူကနေပြီးတော့ခါနိုးလာတော့တယ်မကပဲတဲ့စိတ်တွေထလာစိတ်တွေထလာတယ်ဆိုတာအာလူမကူဖြစ်မှာဒါလူကျင်လိုက်တာတော့အဲလိုတွေဖြစ်လာဆိုတော့တော့အဲခိုးလာလည်းခိုးမကူဖြစ်မှာနေငါခိုးကျင်လိုက်တာအဲလိုစိတ်တွေထလာပြီဆိုတော့အော်ကြောင်းရလေအဆူရခင်ရတော့အဲတမန်တမာတိကတမာတတိကိုဖြစ်စီတယ်တမာတတိကအဲတမာဝါယာမကိုဖြစ်စီတယ်ဟောတမာဝါယာမဘာကိုဖြစ်စီတော့လို့ဆိုတဲ့ခင်ရတော့အဲတမာအာဇီဝကိုဖြစ်စီအာဇီဝဆိုတာဘာလို့လဲတမာအာဇီဝဆိုတာအာဇီဝဆိုတာဟိုလူမှတုပ္ပတသူရှင်းတာနေတာဥပမာယောက်ျားလေးတယောက်ကမိန်းမလေးတယောက်ကြိုက်ပြီးဆိုရင်ယောက်ျားလေးတယောက်ရဲ့ရုပ်ကလည်းရှင်းသန်လာမိန်းမလေးတယောက်ကယောက်ျားလေးတယောက်ကိုကြိုက်ပြီးလို့ဆိုရင်လည်းအဲ့ဒီမိန်းမလေးရဲ့ရုပ်ကြီးကိုရှင်းသန်လာအဲ့ဒါကဘာလဲလို့မေးရင်သူကအာဇီဝလားပြောပါဘောနော်အဲ့ဒါကမနောကံပဲဗျာနော်အဲ့မနောကံဆိုတာဘာလို့သိမသိချင်တတ်ကြအောင်အဲ့ဒါကမနောကံပဲအဲ့လိုအာဇီဝဖြစ်ပြီးရှင်အဲ့ဒီအာဇီဝကြောင့်သူကတော့လုံးဆန်ရှိရင်တော့ဘုံတိုင်းဆိုထပြီးတော့လုံးတော့တာပေါ့နော်။ဟောအဲ့ဒါဆိုရင်တော့တမကမ္မန်ဝိဆာကမ္မန်တာဖြစ်လာပြီပေါ့နော်။တမကမ္မန်တာဖြစ်ရဲမစ္စံဝိဆာကမ္မန်တာဖြစ်လာပြီပေါ့။အဲ့ဒီဝိဆာကမ္မန်တာဖြစ်လာပြီရှင်တော့ပြောစရာရှိရင်လည်းအဲ့ဒီအနေနဲ့ဆိုဘယ်လိုမှကိုနားမနေနိုင်တော့ဘူး။ဒါဆိုတဲ့နေလေဒီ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 ထွက်ပါနော်။ဟောအဲ့ဒါဆိုလေတမဝါစာမိစ္ဆာဝါစာဖြစ်သွားပြီ။အဲ့မိစ္ဆာဝါစာဖြစ်တဲ့အတွက်အဲ့ဒီကနေပြီးတော့ဆက်ပြီးတော့လေတာသူအဲ့ဒီစကားပြောပြီးတဲ့နောက်ကျတော့သူဟာတူပြန်သူပြောတဲ့ဟာကိုသူပြန်ပြီးတော့တွေးမိတယ်ဟုတ်လား။အဲ့ဒါမိစ္ဆာတဲ့ကဘာဖြစ်တာပဲဗျာနော်။ဒီမှာတွေးရနေနေတယ်။အဲ့ဒါကြီးကိုတွေးပြီးနေရာနေပြီးတော့ဒီအတွေးရနေပြီးတော့အဲ့တွေးတဲ့ဟာနေပြီးတော့မြင်လာတဲ့ဒီရောက်သူကနေပြီးတော့တွေးလိုက်တော့တကယ်ကိုပြပြချင်းချင်းသူမြင်လာတာလေအဲ့ဒါမိစ္ဆာဒိဋ္ဌိပြောတာပဲဟုတ်လားအဲ့လိုဒီမိစ္ဆာရှင်းချက်ပြောင်းပြန်လဲလိုက်တာမိစ္ဆာရှင်းချက်ပြောင်းပြန်လဲတာမိစ္ဆာမဲခင်ပဲအဲ့ပြောင်းပြန်လဲနေတဲ့မိစ္ဆာမဲခင်ကိုပြန်ပြီးတော့တစ်ခါလည်းဖြတ်တာဖြတ်တော့ဗျာဏိစာဖြတ်တော့ဆိုရင်တော့သမဝါစာစာဖြစ်ပြီအဲမိစ္ဆာဝါစာကိုသမဝါစာနဲ့ဖြစ်ပြီအဲ့လိုမျိုးလို့စကားပြောတာကိုတော်တော်ကြီးအမှားတွေမဖြစ်အောင်ပြောနိုင်လာပြီဆိုရင်တော့တော့တမကမ္မန္တာကိုဖြစ်ကူလာပြီအဲတမကမ္မန္တာကူလာဆိုအပြောမှာမားတယ်လို့အပြုမှုလည်းမမားတော့ဘူးအဲ့အပြုမှုမားတာနေပြီးတော့ဘာကိုကူလာစေတယ်လဲဆိုတော့မိစ္ဆာအာဇီဝဖြစ်လာတော့တမအာဇီဝဖြစ်လာကဲတမအာဇီဝဖြစ်တယ်ဆိုရင်သူတရားလည်းပဲတကယ်မှန်ကန်တဲ့ဟောရှင်းတမှုလေးတွေဖြစ်လာတာပေါ့နော်တကယ်တော့သူရဲ့ရှင်းတမှုဆိုတာပါလေလို့ဆိုရင်တော့သူကဘာမှလုပ်ဖို့မလိုဘူးသူကသာသူကိုအစိကရှိနေတဲ့အတိုင်းပဲသူရုပ်ကလည်းရှိနေတာပေါ့ဒါပြောတာပေါ့နော်အဲ့ဒါဟာဒါပြောဆိုရင်တော့တမအာဇီဝဖြစ်လာတာပေါ့နော်တမအာဇီဝကမိစ္ဆာအာဇီဝကိုဖြစ်တာသမာကမ္မန္တကမိစ္ဆာတုံတာကိုဖြစ်တာသမာဝါစာကမိစ္ဆာဝါစာကိုဖြစ်တာဟောမိစ္ဆာဝါစာတို့မိစ္ဆာကမ္မန္တတို့မိစ္ဆာအကျွားတွေဆိုရဲခုနကံမှုတွေအကံလေးမျိုးတည်းကတော့2မျိုးမျိုးမှုပဲအဲ့2မျိုးမျိုးအမှုကိုခုလိုမျိုးလို့တွန်းနေစဖြတ်ပြီတွန်းနေစဖြတ်ပြီလို့ဆိုကြတဲ့ကတွားတော့အဲ့ဒီအမှုမားတွေကိုတော်နေပြီးတော့ပြန်ဖြတ်တာပေါ့။အမှုမားတွေပြန်ဖြတ်တာဆိုတော့တကယ်တော့ကိုလုဆောင်ပြီးတာအမှုမားကိုပြန်ပြီးတခါလာငါပန်ပြရမယ်ပေါ့နေမယ်စာမျိုးလိုလိုဖြစ်လာတဲ့ခါကျတော့သူ့အပြောလည်းမှန်သွား။သူ့အမျိုးမျိုးလည်းမှန်သွား။သူ့အနေထိုင်လည်းမှန်သွား။ဟောအဲ့ဒါကြောင့်တမ္မာကြတော့ဟောဒီလိုလေတော့တာနော်။တမိစ္ဆာကြတဲ့ခါကျဒီလိုလေတာနော်။ကြောင်ရလေရပါတော့အဲမိစ္ဆာကတော့ဒီညာလေးလေးတာပဲမိစ္ဆာညာလေးတယ်
ตามมาจ้าเลยขจารอไอ้ญาเล่นเล่เลยหายะมาริပြောอภิวณีมาราริโอคราไอ้นี่อภิวอภิวณีมาราริอ่ะนี่ซาเผ็ดอ่ะล่ะคือขจารอไอ้นี่ปี้ว่าได้ขจารอตู้เยที่วายามะเนี่ยตติเนี่ยตมาธิอ่ะไม่ฉาวายามะเนี่ยไม่ฉาตติเนี่ยไม่ฉาตมาธิโอก็เลยตัวเปลี่ยนผิดทาไปนี่งาสิทธิ์ถ่าไปไม่ทันสิโอนะจูท่าราမျိုးတော့မျက်နှာကိုလွှဲတော့ပဲဟောအဲ့လိုဖြစ်တာပေါ့ဘာကြောင့်လားလဲစိတ်ကထထနေရတာတို့ဒီလိုလှုပ်ရှင်တဲ့ဟာမျိုးပေါ့နော်ဘာလို့ထထနေရတာတို့လို့ဆိုရင်ခင်ဗျာတော့ငါနိုးနေလို့ဒီဟာစိတ်ထတာလို့တတိဖြစ်နေတာပေါ့နော်ငါနိုးနေလို့ဆိုရင်တော့ဟဲ့ငါနိုးတာလည်းပဲပြန်ပြီးတော့ငါတော့မနိုးအောင်အတွက်ဖြစ်ရမယ်တတိကိုမရအောင်ကိုနေရပါတော့တတိအဲ့ဒီပဲဝင်သွားတယ်ဆိုရင်ပြန်ပြီးတော့ပြင်ဖြစ်လိုက်ပါတော့မနောကာနုဘဒနာတတိပဋ္ဌာန်ဆိုရင်အဲ့လိုမျိုးတွေပဲတကယ်တော့လေဘာလို့လို့ဆိုလို့ရှိတော့ကာနုဘဒနာတတိပဋ္ဌာန်ဆိုတာကဒီအပိစ္ဆာနဲ့ဒေါနတ္တလို့ဆိုတဲ့ကိလေသာတွေဒီမဝင်စီအောင်ကိုယ်နဲ့ကာယကိုတည်ထားกายาโอเอลุตริทาราဆိုတဲ့ခါကျတော့တကယ်တော့กายาโอกายาပဲသိနေအောင်ตริทาราမဟုတ်ဘူးဟုတ်ပါဘူးဥပမာတကားစောင်းတဲ့သူဟာတကားပဲစောင်းဖို့မဟုတ်ဘူးတကားစောင်းတဲ့သူဟာဒီတကားဝင်လာမယ်လို့ပြောတဲ့သူဟာလူကောင်းလားလူဆိုးလားလို့စိတ်ဟိုပဲမဟုတ်လားအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အခုကတော့တတိယထံအထုတ်တယ်လို့ဆိုလို့ရှိရင်တတိယထံမယ်အထုတ်နေတာဘာတကားဆောင်ပြီတကားပဲဆောင်နေတာနော်ဟောဝင်လာပဲလူလည်းမလားအမဆိုင်တော့ငါပြေးပြီးပြီဟုတ်တော့လားနော်အဲ့လိုဖြစ်နေတယ်နော်တကယ်တော့ဟိုတမက်သူဟာဒီရောင်းရဲ့သူနဲ့ကျွန်တော်နဲ့အတီးပါအဲ့လိုတွားပြောကြည့်ပါအဲ့လိုလည်းဟာဟုတ်တယ်ငါနဲ့အတီးပါဟာယဉ်နေနေတယ်အတီးပါတကားခွင့်ပေးလိုက်ပါလို့ပြောလဲမရတော့ဘူးဆိုတော့တကားပဲဆောင်နေတာဟုတ်ဝင်လာမဲ့လူဝင်လာလို့မရတော့ဘူးတော့ကဲအဲ့လိုမျိုးလို့ဖြစ်တာဆိုရဲခါကျတော့တိုးတော့ကိုမားတာလို့ပြောကြတယ်ပေါ့နော်ကုလေကာယကိုစောက်မားတရိထားပါလို့ဆိုလို့ရှိရင်ကာယကိုတရိထားဆိုတာသူကကာယပဲတရိထားနေလို့တော့ပါတာပေါ့တော့အဲကာယကိုတရိထားမနေဘဲနဲ့ဘာဖြစ်လဲရှင်တော့အဘိဇ္ဇာနဲ့ကာယကအတက်ရှူတာကအဘိဇ္ဇာကြီးနဲ့ရှူနေလားတခါတခါလဲကိုတကယ်တော့အမြဲတမ်းရှူနေတာပဲလေကိုယ်အဘိဓါပဲဆယ်ရာတွေးခေါ်နေလဲတကယ်ရှူနေတာပဲကိုပြန်ပါတာနဲ့ဆက်လျင်ပြီးတော့တွေးခေါ်နေလဲတကယ်တော့ရှူနေတာပဲအေးမင်းသက်ရှူတာကအဘိဓါရှင်နဲ့မရှူနဲ့နော်ဒေါမနတနဲ့မရှူနဲ့နော်ဘောအဘိဓါနဲ့ဒေါမနတနဲ့မင်းရှူနေမယ်ဆိုရင်တော့အဲမင်းဟာဒီဘိဓါတွေကပွားလာလိမ့်မယ်ဘဒ္ဒနတရလည်းပွားလာလိမ့်မယ်ပေါ့အဲဒါကြောင့်မလို့မင်းဒီကာယကနေပြီးတော့ဘိဇာနဲ့ထောနတမင်းမဖြစ်အောင်စောင့်ဒီလိုပြောတာမဟုတ်လားအဲ့လိုထောလဲအဲ့ဒါစောင့်လိုက်တဲ့အခါကျတော့တကယ်ကိုဒါသူတတိယဌာန်ဖြစ်တာပေါ့နော်အဲ့လိုပဲဝိဒနာနုဘဒနာတတိယဌာန်ရှုလဲငါခံစားချက်ကိုခံစားချက်ပဲငါခံစားချက်ပဲငါခံစားချက်ပဲလည်းဒီလိုရှုတာမဟုတ်လားအဲဆူရောလို့တရားထုံရင်တချို့ဆိုရင်အဲဘောင်ရနာတယ်ခါရနာတယ်လို့ဆိုရင်ဖြစ်တယ်ဆိုရင်အဝိနာတော့ဖြစ်တာအဲ့ဒီဝိနာကိုအဲ့ဒီဝိနာအတိုင်းတစ်ခါတော့သုံးတော့ရှုလိုက်လို့ရှိရင်ဟုတ်နော်သုံးတော့ရှုလိုက်လို့ရှိရင်သူကဝိနာရှုတာကွာတစ်ခါတော့သုံးတော့ရှုအောင်မဟုတ်ဘူးသုံးတော့ရှုဝိနာတစ်ခုတည်းကြာမှာနော်သုံးတော့ရှုအောင်မဟုတ်ဘူးတဲ့ဒါဒီလိုမျိုးလိုဝေနာဖြစ်နေတာကငါမှနာကျင်တဲ့ဝေနာဖြစ်နေဆိုရင်ဒီနာကျင်တဲ့ဝေနာကလည်းတကယ်ကြတော့ဝိဇာနဲ့ကဖြစ်နေလားအတော်နဲ့ကလည်းဖြစ်နေလားဒါမဟုတ်ပါဘူးလို့ဆိုလို့ရှိရင်တော့သူ့ရဲ့ဝေနာရှုတာတကယ်ကိုဒါဘယ်လိုပဲဝေနာရင်းမရှုတာပေါ့နော်တကယ်တော့ဝေဒနာရှုလို့တော့ပြောတာဝေဒနာကိုရှုခိုင်းတာမဟုတ်ဘူးဒီဝေနာတွေဖြစ်တဲ့အခါမှာအဘိဓါတွေဝင်လာတာနဲ့လက်ခံပြီးဟိုဘာဖြစ်သလားပေါ့ဒေါနတာဖြစ်ခံရဲဟိုလက်ခံပြီးဖြစ်သလားပေါ့တရားထုတ်တဲ့သူတွေထဲမှာဘာတွေ့ရကြလဲလို့ဆိုလို့ရှိရင်သူ့ဘဝပြည့်နေတယ်ပေါ့နော်အဲသူ့ဘဝကပြည့်ပြည့်ဖြစ်နေတယ်ဆိုရင်တော့လူလည်းပဲ
အဲ့တော့တရားထုတ်မှအေးမှာပါဆိုပြီးတရားထုတ်တာပေါ့နော်တရားထုတ်တဲ့အခါကျတော့သူ့ဘဝလည်းပဲသူကာယကိုကာယနုပဒနာရာကာယနဲ့ကာယကိုအထုတ်နေဆိုရင်သူ့ဘဝအပြည့်စုံလည်းစိတ်မရောက်ဘဲနေလို့မရဘူးဟုတ်ပါဘူးဟောဒါဆိုရင်တော့ခိတာနဲ့ရှုနေပါတော့နော်အဲ့လိုဆိုတော့ဘုန်းတို့ရဖက်ကလူတယောက်အဲ့လိုပဲသူ့အိမ်ထောင်ကတာသမီးကတော့၄ယောက်၅ယောက်လောက်ရှိတယ်သာသမီး9ယောက်လောက်ရှိပြီးနောက်ပိုင်းမှာတွင်းထောင်ကတည်သွားတယ်တွင်းထောင်ကတည်သွားပြီးသူလည်းအိမ်ထောင်မကြပါဘူးတော်တော်ကြီးနေလိုက်ပါတယ်အကြီးဆုံးအမျိုးသမီးအိမ်ထောင်ကြပြီးတယ်နောက်ပိုင်းကြတော့မှာအဲသူ့ရဲ့ဟောအကြီးဆုံးရဲ့ဒုတိယရဲ့2ယောက်အိမ်တော်ကြပြီးပါပြီ2ယောက်အိမ်တော်ကြပြီးသွားတဲ့အချိန်မှာဟိုတော်တော်ခလန်းလားလင်္ကမယ်တော်ဝေးတဲ့ရွာလူတယောက်ကဟိုနှုတ်ရွာကိုလာနေတာရှိတယ်။အဲ့လာနေတဲ့သူတယောက်ကသူ့ရဲ့အဲ့ဒီတတ္တရာသမီးကိုကြိုက်တယ်။တတ္တရာသမီးကြိုက်လို့တတ္တရာသမီးကိုပိုးပန်းပြီးနေတယ်။အဲ့တတ္တရာသမီးကိုပိုးပန်းနေရင်လည်းနောက်တော့သူ့အမေနဲ့ကြိုက်သွားတယ်။ဟုတ်နော်။သူ့အမေနဲ့ကြိုက်သွားတယ်ခါကျသူ့အမေနဲ့ရတာ။ဟုတ်နော်အဲ့သူ့မိနေရသွားတဲ့ခါကျတော့ရွာအဲ့သူ့အမေရဲ့အမေရပါတော့နော်ဒီကောင်ကလေးရဲ့အမေရဲ့အမေရပါတော့နော်အာနိုင်ငံရဲ့ရွာသားကိုညီမကြိုက်နဲ့ဘာညာနဲ့ဆိုရင်တော့အော်ဟဲ့ဘယ်လိုပြောနေတာပဲခွာရလေဒါမှလည်းသူကလည်းပဲယူတာပဲလေနော်ဒါလည်းတမာသာမိမဆိုင်နဲ့အဲတရားသာညီမကြိုက်နဲ့ဟောဒါလေးပေါ့နော်အဲတရားသာညီကြိုက်ရင်ဘာပြုမှာပေါ့ဗျာနော်အဲတမာသာမိဆိုင်ရင်ဘာပြုမှာနဲ့ဒါလေးကသူပြောနေတာပဲဒါပေမဲ့သူယူတာပဲတတ်နိုင်ရှာဘူးပေါ့နော်အဲယူတဲ့ခါကျတော့အမေကလည်းပဲခွင့်မပြုဟုတ်တယ်မလားနော်အမေကခွင့်မပြုပဲနဲ့သူယူတဲ့ခါကျတော့ယောက်ျားလုတ်တဲ့သူကဒီရောမှာမနေချင်ဘူးလို့ပြောတာပေါ့နော်ဒီရောမှာမနေချင်ဘူးလို့ပြောတော့ဘယ်နေမှာတော့လို့ဆိုတော့သူ့ရောပဲသူပြန်ချင်တယ်ပေါ့အဲ့တော့မင်းငါတောက်ကိုလိုက်ခဲ့ရင်တော့မင်းနဲ့ငါတော့ကွယ်ဘူးလို့ယောက်ျားလုတ်တဲ့သူကပြောတာပေါ့နော်အဲ့မင်းငါတောက်ကိုမလိုက်ခဲ့နိုင်ရင်တော့မင်းနဲ့ငါနဲ့တော့ကွယ်ပြီပေါ့အဲ့လိုမျိုးလို့ပြောတဲ့ခါကျတော့သူလည်းသူရပြီယောက်ျားဆိုတဲ့ခါကျတော့အကွဲလည်းမခံရဘူးပေါ့နော်မခံရတော့အဲသူ့ရွာတော့မလိုက်ချင်ဘူးမလိုက်ချင်ဘူးလို့လည်းကွဲမှလည်းစိုးရိမ်နေခဲ့တယ်သူလိုက်သွားတာပေါ့နော်ကြည့်ပါအဲ့ဒီရွာမှာပဲသူနေနေရတယ်နေနေရရင်ပဲအဲ့ဒီရွာမှာတော့သူမပြောဘူးပေါ့နော်အဲ့ဒီရွာမှာမပြောတဲ့အခါကျတော့တရားဝဲလာလို့တဲ့အခါမှာတရားထုတ်တာပေါ့နော်တရားထုတ်တဲ့အခါကျထွက်လေဝင်လေရှူရတာတို့ဟာတို့ဖြစ်တာပေါ့နော်ထွက်လေဝင်လေရှူရတာတို့ဟာတို့ဖြစ်တဲ့အခါကျတော့သူ့အနေနဲ့အဲသူ့ယောက်ျားနဲ့သူ့แม่ရဲ့ဂျားရဲ့အနေထားတွေကိုမတွေးဘဲနေလို့ပဲရမှာတော့အတွေးတွေကမပြတ်တယ်လည်းသာဖြစ်နေတာဆိုတော့ဩအဲ့လိုမျိုးလို့ကာနုပဒနာရှူရလည်းဖြစ်နေမှာဆိုတဲ့အခါကျတော့အာထွက်လေဝင်လေဝန်သာပြီးအောင်ရှူအဲဒါလို့ပြောတာပေါ့နော်အဲထွက်လေဝင်လေရှူတာဆိုတာထွက်လေဝင်လေပေါ်မှာကိုယ်စိတ်တည်နေလို့ရဆိုတော့အတော်လေးကြိုးစားရတာပေါ့လားထွက်လေကိုထွက်လေလို့ပဲတည်နေလို့ရဆိုတော့အတော်တော်ကြိုးစားမှတော်တော်စားမွားမှတော်လည်းတည်သွားတာပေါ့လားဝင်လေကိုဝင်လေလို့ဆိုတာတည်တာလည်းပဲထွက်လေတစ်ခါရဲ့လည်းမဟုတ်ဘူးအခါပေါင်းများစွာဝင်လေတစ်ခါရဲ့လည်းမဟုတ်ဘူးအခါပေါင်းများစွာဆိုတဲ့အကြာအခါတိုင်းအခါတိုင်းကိုတည်လို့ရဆိုတာလေအဲ့နဲ့ခဲရနေပါတော့เนาะအဲ့ဒါတွေမတတ်နိုင်ခင်အတွင်းမှာပဲအထွက်လေးဝင်လေးရှုနေရင်းနဲ့ခုနပြောခဲ့တဲ့သူရောကြာနဲ့အဲသူတာသူကြီးတွေနဲ့အဲသူနေနေတဲ့ရွာနဲ့မပြေလည်နေတဲ့ဟာတွေပေါ့เนาะမှန်ပါဗျာအဲ့ဒါတွေအကြောင်းနေရသူကတွေးတယ်ခင်ဗျာသူလည်းယူသွားတာဗျာကဲเนาะမှန်ပါဗျာမှန်ပါဘူးဖြစ်တယ်အဲ့လိုမျိုးတွေဟာเนาะယူတို့အဲ့ဒါကတော့ယူတို့ရွာပဲပါပါအဲ့ယူတို့မင်းကောမှာလည်းပဲအဲဆရာတော်ကြီးတို့အားနေပြီးတော့တရားပြတယ်။အဲဆရာတော်ကြီးကတရားပြတဲ့အခါကျတော့ဘုန်းတော်ဒီရန်ငင်းတောင်ရဲ့အခြေ
ကရေတဝန်တောင်ဆိုရှိတယ်။အဲ့ဒီရေတဝန်တောင်နားမှာအနောက်ဘက်နားမှာရွာရှိတယ်။အဲ့ဒီရွာနာမည်မေ့တယ်။အဲ့ဒီရွာတကမတယောက်ကသူကလည်းတော်တော်ကိုဆော့တယ်လို့ပြောမှာပေါ့နော်။ဆော့တယ်ဆိုတာကတခြားမဟုတ်ပါဘူး။အဲနွားပြန်ခွဲတွေပါတယ်။အဲ့ဒါဆိုရင်တော့သူကနိုင်အောင်ကိုပြန်နေတယ်။အဲ့ဒီဒေတာဝန်ကျင်နာမှာတော့အဲသူကလည်းတော်တော်ကိုနာမည်ရှိတဲ့သူပဲပေါ့နော်။အဲတော်တော်တွက်တယ်ပေါ့သူကလည်းအဲ့ဒါမင်းကဆရာတော်ရက်တရားပြတဲ့ခါကျတော့အဲ့ဒီခုနမင်းကတရားပြဆရာတော်ရက်ပြတာပါဝိသေတာတော့မဟုတ်ဘူးအဲ့ဒီရက်တရားပြတဲ့ခါကျသူ့ခေါ်ရလက်တော်မြန်မြန်ပါလို့နေပါပေါ့မင်းတော့ပြီးတရားထုတ်ကြတာတော့ပြီးတရားထုတ်တယ်ခါကျသူလည်းယူတာပဲလေနော်ဟုတ်ပါနော်သူစိတ်ကအဲ့လိုမျိုးလိုပြိုင်ပွဲတွေပဲပါပဲစီဘူးဒါစိတ်ဝင်စားတဲ့သူအဲ့ဒါအယူရခါကြတော့အဲဆရာအထုတ်နေရတာနေပြီးတော့ဟောဂိတိကတိရောဖြစ်လာပြီ။အဲ့ဆရာရလည်းပဲအဲသူလည်းအသက်50ကျပါဘုန်းကြီးလုပ်တာ။အဲ့ဘုန်းကြီးလုပ်ပြီမဲ့အသက်50နဲ့အဲနည်းနည်းလောက်ရှိတဲ့ခါကြတော့သူတရားစားပြတာပဲ။တရားစားပြတာဆိုတော့သူကတညင်ပက်ကအဲဘုန်းကြီးရနော်။အဲ့လိုပဲသွားနေပြီးတော့ကာထာမန္တမှန်းပြီးတော့အဲ့ဒီတက္ကမကိုသွားတိုက်ရတာပေါ့နော်ရေတိုက်ရတာပေါ့နော်ယူလို့အဲယူအဲ့လိုယူနေယူရတဲ့ခေါ်တော့တရားထိုင်တဲ့အခါဖော်ဒီဖော်ပြန်နေယူနေတဲ့ခါကျတော့အဲ့ဒါညိန်တော့ဆိုတော့သူရေသွားတိုက်တာပေါ့ဘယ်ရေတောက်လိုက်ပြီးတော့ခါကျဖို့သူတို့နေတာယူတာရေတက်ဖို့သူကမမမမသူတို့ရတဲ့ခါကျတော့အဲ့ဘုံညာလည်းမနိုင်တော့ဘူးလေ။ကဲပါဒီကောင်ကပြန်နာခေါ်သွားကြပါတော့ဒီကောင်က။အဲ့ပြန်လုပ်လျက်လေဗျာနော်။အဲ့လိုပဲအထုတ်ရင်းနဲ့ယူသွားကြတာလေများပါလေဗျာ။ရှိပါတယ်နော်။ရှိပါတယ်ဒီလိုလေးပါလည်းရှိနေဗျာ။ရှိပါတယ်။ဒီလိုလိုငယ်ငယ်တော့ကသူ့ရောက်ဝင်နေ။ဆုံးကဘာနာမှာသူကသူ့ဘယ်အောင်မလဲ။သူ့လိုရွာကြပါတော့ဟုတ်လား။တေကောင်းပါဗျာ။တေကောင်းအေးဟုတ်ပြီ။တေကောင်းနေတော့ဗျာ။ဟောဥလောင်ငန်းတော့တရားထိုင်နေတယ်။ထိုင်တိုင်းကသူကစိတ်မနိုင်လို့ယူသွား။ဘာလို့လဲဆိုဦးစစမသူကိုပြူစားတာဆိုပြီးတော့ပြောကြတာချင်းတကယ်တမ်းတတိတော်လည်းမသိဘူးမသိဘူးသူကဘုရားတော်ပြောမှအဲ့ဒါလေးဝင်စားကြည့်နေတယ်မဟုတ်ဘူးဥလောင်ငန်းလည်းအဲ့လိုဖြစ်တာပဲသူကလည်းတိတော့ဗျာဟုတ်တယ်ဖြစ်ကြတယ်လူတွေပါလေဟုတ်ပါဘူးအဲ့ဒါဘာဖြစ်လို့လဲဆိုရင်တော့သူတို့ရှူတာလည်းမားလို့စိတ်ကလည်းတွားလို့ပေါ့နော်မှန်ပါဗျာတွားတဲ့အခါကျတော့အဲသူတို့လည်းပဲပြုဒုက္ခဖြစ်ပါလားလို့ပြောကြတယ်နော်။ဟုတ်ပါဘူး။ပြုဒုက္ခမဖြစ်တဲ့သူလည်းဘာမှမရပါဘူး။တင်ပါလား။ဘာမှမရဘူးဆိုရင်အဲ့မှာမှတ်ဆိုရရဲ့မှတ်ထားလို့အဲမှတ်နိုင်နေတာရဲ့မှတ်နိုင်နေတာရဲ့တခုတည်းရောရှိတာပါနော်။တင်ပါလား။အဲမမှတ်နိုင်နေတာဆိုရင်တော့လည်းဘာမှမဖြစ်ဘူး။ဟုတ်နော်။တင်ပါလား။ရှိတယ်။မှတ်နိုင်နေလို့တော့မှတ်ထားပါနော်။တချို့ကြတော့လေမလီအဲ့ဒါရပေါက်ပါလားဗျာ။ပြန်ပါပါပေါက်သွားဆိုဘုန်းတို့ရဲ့တွေ့တဲ့ရပဲ။ဟိုတဲ့ဘောနော်။မလီအရှိဟိုတဲ့ဘာဒီနန်းခန္ဓာဟိုတဲ့ဘောဘာနန်းခန္ဓာဘောလေ။ခုနန်းတော်ကျော်။အဲနန်းဘောမမဟိုတဲ့တော့ရရွာဘောနော်။အဲဝိမာရရဲ့ရွာသား။ဟောကံကောင်းဘောတော်ဟုတ်အဲ့ဒီနာမှာသူတို့ရွာရဲ့တောင်သားလေးမှာအဲ့ရွာနေနေတာဆိုတော့ယူဆခြင်းနဲ့တူတာဆိုတော့သူတို့ရေလာလာလဲတာပေါ့နော်အဲ့ရွာအဲ့ဒီရွာအဲ့သူကဘာဖြစ်တော့ခင်တော့သူ့ကိုအတင်းတရားဆွဲပြီးထိုင်ခိုင်းတာသူ့ရဲ့တငယ်ချင်းတယောက်ငယ်ငယ်ကတချင်တော်နဲ့အိပ်ပြီးတော့အဲ့ဆရာကိုရနေတက်ခဲ့တယ်ဟောကိုတယောက်ကိုဥပြရတယ်ဘယ်ကိုဥပ္ပတယ်ယူလဲယူတယ်ပြေတော့သူကတက်လဲတက်တယ်စိတ်ပညာလဲတက်တယ်ပြေဒါလိုက်တာတွေပါလဲလုပ်ခုတယ်အဲ့လိုပေါ့နော်အဲ့လိုပဲသူကတခါလဲအမှုပညာတွေလည်းရှိတယ်ပေါ့နော်အဲ့ဒါသူနဲ့တကယ်ချင်းကသူနေနေတဲ့ရိတ်ကအဲ့ဒီမှာတရားဝယ်လို့တော့မယ်ဆိုတဲ့ခါကျတော့သူနဲ့တွေ့ရလဲကြာလာလို့မတွေ့ရဘူးဆိုတော့အရရရတယ်ဘုဘူးချောက်ကနေကြတယ်နေကြတယ်မင်းအန်း
ดูมาดิเนี่ยครับครับซึ่งซึ่งอะไรบ้างซึ่งอะไรบ้างในนิสสันแล้วก็เมื่อเสร็จเนี่ยต้องเราเสร็จมาเนี่ยอ่ะอ่ะมาสรุปตรงนี้แล้วก็ต้องเราเสร็จมาเนี่ยอ่ะอ่ะมาสรุปตรงนี้แล้วก็เราเสร็จมาเนี่ยอ่ะอ่ะมาสรุปตรงนี้แล้วก็ต้องเราเสร็จมาเนี่ยอ่ะอ่ะมาสรุปตรงนี้แล้วก็ต้องเราเสร็จมาเนี่ยอ่ะอ่ะมาสรุปตรงนี้แล้วก็ต้องเราเสร็จมาเนี่ยอ่ะอ่ะมาสรุปตรงนี้แล้วก็ต้องเราเสร็จมาเนี่ยอ่ะอ่ะมาสรุปตรงนี้แล้วก็ต้องเราเสร็จมาเนี่ยอ่ะอ่ะมาสร
အဲတွေ့တဲ့အခါကျဟာဒီနေ့ကျင်းမဲဒီလာတယ်လားဟောအဲ့လိုရှင်တော့မဲငါတို့ဆရာတော်ကြီးရဲ့တရားနာတော့ကွာဆိုတော့သူခေါ်ရတယ်ကြငယ်တော့တကယ်ကိုတရားနည်းဆုံးတကယ်ရဲ့ဆိုတဲ့အခါကျခေါ်တော့လည်းနာတာပေါ့နော်နာတော့တော့ကြခေါ်ပြီးလို့ရှိရင်အထုဝါရဖြစ်လာရင်ငါအထုနဲ့မှမဟုတ်ဘူးဆိုတော့သူကဘေးကရအစွန်ဖျားနေပြီးတော့နာတာပေါ့နော်เออเดี๋ยวโหเนี่ยเสียรอยีเล็ดจั่วลาย่อคราวนี้ตุลาบีเล็ดซ้วยบีละไอ้เดี๋ยวเสียรอยีชีเตะเลยโหชีซ้วยหนีไปแล้วเว้ยตุเนี่ยวิ่งไล่ด่าบ่เนาะวิ่งไล่ได้ขนาดจ้ะรอตุเล็ดนาอ่ะบ่เนาะนาพี่แล้วเสียรอยีอ่ะเลยตัวยันดาเลยนะแม่จ่อเลยเสียรอยีสะดาวยันดาบ่เออตุรู้ละจ้ะรอสะดาวสระยะเนี่ยแค่ๆชีเลยสระนี่ဒီစတော့ရဟန္တာဆိုတဲ့ဟာကြီးကခါလေဟောပြီးတရားပြတာတရားပြတော့လေအဲ့လိုပဲခုနတတိပဋ္ဌာန်နေပဲပေါ့နော်အဲ့ဒါလေလူလဲအားလဲထုတ်ဘူးတာလဲမဟုတ်ပဲနဲ့အားထုတ်တဲ့ခါကျဒါညောင်းတာဒီဘာတွေဖြစ်တာပေါ့နော်ဒီငါတော့မခံနိုင်တော့ဘူးပေါ့မခံနိုင်လို့ဒီလဲမတတ်နိုင်ဘူးကွာငါတော့ထပ်ပေါ်ရလာဒီဘိတ္တကြီးကိုဖောက်ထွက်ပါငါပေါ့ရှက်စရာကြီးပေါ့အဲ့ဒါဘယ်လိုဖြစ်ဖြစ်ငါတော့ဒီလေဒီဟာဆိုလက်ခါရဲအထုတော်လာတယ်အထုရင်းနဲ့တခါပေါက်သွားတာပေါ့ပေါက်သွားတော့ဘယ်လိုဖြစ်လာလဲလူကြီးရတဲ့ခါရဲတေဝလင်းခွေးထိုင်ရဲ့ခါကဘုတ်တယ်ဟုတ်ပါတယ်ကြီးဆုံးတော့တော်တော်လူတက်သွားတာနော်ဘယ်ဘေးကလူများဖြစ်လူတက်တာမမြင်အောင်တော့သူကခါတက်သွားပြီးတော့ဟိုအထက်အမောဝရဏအထိပေါ့နော်တိမတိမခေါ်ဖို့ခါတက်ခေါ်ဖို့ဒီအဲ့ဒီကနေပြန်ကြလာတာပြန်ကြလာပြီးတော့ဒီခါကြလာတော့ဘုသူပြောင်းကြဘူးဖြည်းတဲ့တော့ကြလာတာပေါ့နော်ကြလာပြီးတော့ခုတထိုင်လောက်ရှိတဲ့နေရာခေါင်းလောက်ရှိတဲ့နေရာရောက်တဲ့ခါကျတော့မအောင်ကြတော့အဲ့ညမှာတော့ဒီမလခွေထဲကြီးနေပြီ။တော့နေရတရားတွေမှတ်နေတယ်ဖြစ်ရောက်ပါပြီ။ဒါဘာဖြစ်လို့လဲဆိုတော့ကာယကာယအတိုင်းပဲဒုတိယနေပြီးတော့မဟုတ်ကာယပေါက်။ဆက်ပါတယ်ဆက်ပါတယ်။တို့ဝေနာရွှေ့လဲဝေနာတိုင်းပဲလို့ပေါက်ပါလို့ခေါ်လို့။တို့ကဇံမြောက်ပါလားဆိုတော့။ဆက်ပါတယ်။ဇံမြောက်သွားတဲ့အခါကျဟောဗျာတို့တခါတည်းဘိုးဘော်ပြာမီ။ဘိုးပြာမီတခါလားအထဏအမိုးရှိတာဆိုတဲ့ပြန်ကြလာပြီးဖြည်းဖြည်းနဲ့လက်တထိုင်လောက်ရောက်တဲ့ခါကျအောက်ထိကြားမြင်ပြီးမကြတော့အဲမကြတဲ့ခါကျအဲ့ဒီလိုမျိုးလိုအဲ့ဒီနေရာမှာသူအထုတ်ရတာပေါ့နော်အဲ့ဒီနေရာမှာသူအထုတ်ခဲ့တာကြတော့ဟောဘာဖြစ်သွားလဲဆိုတော့နေရာထုတ်တာပြီးသွားရောဆိုတော့နေရာထုတ်တာပြီးလို့အဲ့ဒီမောင်းနေပါလေဒီဘီလို့ဆိုတဲ့ခါကျတော့ဟောသူများတဲ့လူကတော့ထားကုန်ကြပြီသူကတော့အဲ့ဒီဟာကြီးပေါ်ပါပဲပြောဆိုတော့လူတစ်ထိုင်လောက်ပါလာပြန်နေမှာဒီမလင်ခွေကြီးလည်းရှိတယ်ဆိုတော့သူကမဖြတ်ဘူးတရားထွက်တော့အဲ့မဖြတ်ဘဲနဲ့အဲ့လိုနေနေတော့နောက်ကြပါတစ်ခါဝိုင်းကြည့်ကြတာပေါ့နော်လူကဝိုင်းကြည့်ဝိုင်းကြည့်ပြီးတဲ့ခါကျမှအဲ့နောက်တော့သူရဲ့ဘူးစရာပြောတာပေါ့လေ။ကဲဒေါ်လာပါပေါ့ကြာပြီပေါ့လား။အဲ့ခါကျတော့သူဒေါ်လာတဲ့ခါကျတော့ဘာလို့ကြားမောပါပဲရှိနေ။ကဲကြီးစမ်းတော့ကိုယ့်ကိုယ်ကိုကြားမောပါရှိတာတော့ဘာ။ကြားမောပါရှိတယ်လို့သိတယ်။ဒါသူကာယဖြင့်ကာယကိုပေါက်ပါလို့ဝေဒနာဖြင့်လည်းဝေဒနာကိုပေါက်ပါလို့ပေါ့နော်။ကဲလို့ဖြစ်တာဗျ။စိတ်ကဖြစ်တာတော့ဖြစ်ပါတယ်ဒီမှာ။တချို့ဆိုရင်လည်းဘိုးဘော်ကိုပြန်တက်ပါတယ်ပါဗျာဟာ
อ้าวจังกูเปลี่ยนไหนนี่ล่ะยอเนี่ยตะโบก็เปลี่ยนแต่ตัวตะแกลูก็รอดิมาถ่ายแยกถ่ายแยกไปตะแกก็ตู้ตีแล้วมาแล้วโบก็เปลี่ยนไปอะช่วยบ่อุบไปสู่แล้วช่วยไล่ค่ะหูหยอกที่หยอกอุบกูจิไล่ดิได้เมียนเนี่ยล่ะเลยบอกนะไอ้เหรอที่ไอ้ซันเนี่ยแหละลูกอีซันนี่สออ้าดิบ่เนาะตู้ใส่เนี่ยเทียนเนี่ยหาดิโหตู้ผิดเนี่ยบ่เนาะသူစိတ်တွေကတကယ်ကြည့်မိဆိုတော့သူတကယ်ဖြစ်နေတယ်လို့ပဲမှတ်တော့တာပေါ့နော်အဲ့တော့အာဒါကြီးကတော့ဖြစ်ငါတကယ်စံပြနိုင်တယ်လို့ဖြစ်တော့တာဟုတ်နော်သူတို့စေချာတော့အောက်ပြနေပြီးတော့လာတဲ့အဲဒါ90နဲ့ပတ်တဲ့နေလာဘူးဟုတ်ပြီဟုတ်ပြီ90နဲ့ဟုတ်တယ်ဆရာက90နဲ့အဲဟုတ်တယ်အဲ့လူကြီးလည်းပဲနေကောင်းတယ်ကိုအကောင်းပြန်ဘူးလားပြောတယ်เออก้าวอยู่ก้าวปรับหมู่ล่ะสุดแล้วขาจ้ะรอตูแล้วก็ตะแกกูถิ่นตั้นยောက်ด่าหลูย่อจ้ะสวยเนาะถิ่นตั้นยောက်เต๋หลูก็บอกว่ามาตูสิกริยาแท้มา5นิดหลอกถิ่นอยู่ด้วยอ๋อเออยูยาก็พุทธภาษาเว้ยตูพุทธภาษาก็นี่ภิรยามัยหมู่ผิดแต่ขาจ้ะรอตูกริยาแท้กูก็ตั้นเลยเออกริยาแท้อ่ะนี่5นิดหลอกหนีไปแล้วขาจ้ะรอพุทธภาษาแท้เลยเปลี่ยนยောက်ล่ะဆုံးပါဟုတ်တယ်ဥဆုံးပါဥဆုံးပါဟုတ်တယ်အဲ့ဗျာအဲ့ဒီလူကြီးလည်းကောင်းကင်ပြောင်းမှုတာပဲဟုတ်ပါဘူးဟိုသူရဲ့မန်းဆက်တော်ဘုရားသားမှာတော့တခါတည်းအဲ့ဒီမှာအလုံးလုံးတော့တာအဲ့ဒီမှာဆိုရင်လည်းဘုရားရည်တဲ့ဥမလီဒကာကြီးလည်းမြင်တာပဲဒကာလည်းမရှိဘဲနဲ့ဒကာကြီးလည်းမြင်တာသူရဲ့သူဝိမရဲ့နှစ်ယောက်ပဲရှိတယ်သူဝိမသာသူလည်းမပေါ်ဘူးတူတယ်တော့တဲ့တယ်တော့ဗောလေ၄၆နှစ်ကျော်ထင်တယ်အဲသူမိမလည်းပဲသူလုံးတယ်လို့လိုက်လို့တာပဲတူပါရဲ့ဘာမှသူ့ကိုစမ်းကြင်တာမရှိဘူးလေဗျာတူပါရဲ့အဲလိုပေါ့တော့တူပါရဲ့အဲ့လိုမိမရဲ့ဟိုမှာငကားကြီးရတယ်အေးဟိုကားပဲတော့မိမလည်းမြင်တာပဲလေဗျာအဲ့တော့တော့ချက်တော့ပါတယ်တူပါရဲ့ဟုတ်တယ်တော့ချက်တော့ပါသူတော်တော်လုံးခဲ့တာတဲ့တူပါရဲ့အဲလုံးခဲ့ပြီးနောက်ပိုင်းကျတော့အဲ့လိုမန်းဆက်တော်အော်ရဲမှာချက်စကုနေတယ်မှာပေါ့နော်တမန်စကုနေတယ်ကနေပြီးတော့သူအောက်ပြေကိုတခါလေပြန်လာပေါ့နော်အောက်ပြေဒီဒီရဲမှာပြောမိမရတာကိုသူ့ရဲ့ဇာတိကမန်းဆက်တော်ကိုကြားမှာကအဲ့ဒီဒီမှာပြန်တဲ့အခါကျတော့ဒီဒီရောက်တော့လဲသွားတော့ကျမကြီးမှုတော့လောက်တာပေါ့နော်ဒီဒီရဲ့နေဘက်မှာကျမကြီးမှုပါတောင်မကြနိုင်ဘူးပဲချင်းချင်းကြတော့အဲ့ဒီဒီရဲ့နေဘက်ကအခုကောတန်လာလို့ဆိုရဲဘုန်းကြီးကလေးတို့ရဲ့၄၀မြောက်ဆရာပေါ့ဆရာရင်းမဲပေါ့နော်သူစခေါ်တာအဲ့ဒီအခုကောတန်လာတို့ပြီးတယ်တရားဓမ္မလားလေကောတန်လာရဲ့ဆရာကအဲဘုံဝန်လေးပါအသိဖြစ်တဲ့ဘုန်းကြီးလေးရဲ့ရွယ်သူဖြစ်တဲ့ဘုန်းကြီးရဲ့တပည့်အဲ့ဒီဘုန်းကြီးကလည်းပဲဘုသူတပည့်လို့ဆိုရင်တော့အဲ့တော့ဒီရံဝါဘုရားတဆူရှိရလေအဲ့ဘုရားတဆူရဲ့မှာဒီကြားပေးနေတဲ့ဆရာကြီးတယောက်ရဲ့တပည့်အဲ့ဆရာကြီးရလည်းပဲအခုဒီတရားကိုပေါ့နေတာပဲအဲ့ဆရာကြီးကဘုသူတပည့်တော်ဆိုတဲ့ခါကျတော့ခုနပြောတဲ့ဒီမြောကျုံဝါအဲ့ဆရာတော်တပည့်ရဲ့တပည့်အဲ့မြောက်ကျုံဝါဆရာတော်တပါးကသနမနာကပေါ်တဲ့ခါကျတော့သူ့ကိုခားမယ်လို့အဲ့လုတဲ့ခါကျသူကတခါလဲထွက်ပြေးပြီးတော့တိတ်တိတ်ကလေးတခါလဲနေရတာ။ဒီမှာ။အဲ့နောက်ကြတဲ့ခါကျတော့နေသွားတာပေါ့နော်။အဲ့မြင်ဟိုတည်းမှာပဲနေတယ်နေတာလဲ။အဲ့သူဆိုရင်အဲ့ဒီခွန်ကြီးလိုက်ရှာ။အဲ့ခွန်ကြီးလိုက်ရှာပြီးအဲ့ခွန်ကြီးကိုသူကိုးခွဲတာပဲ။ဟဲ့ဟိုရောင်းနာမိကိုအဲဦးတော်မောအဲအဲ့ဒါကိုကိုယ်ွယ်ပြီးတော့နေတော့ရံပေါ်ကဥရအောင်တို့ထွန်းကြီးတို့ကကြောက်ရတယ်နော်တွေ့ကြပါခင်ဗျာအဲအဲ့ဥရအောင်တို့ထွန်းကြီးတို့ကအဲ့ဒီဆရာတော်ကြီးကိုသူတို့ကလည်းကိုယ်ွယ်တာဆိုတဲ့အခါကျတော့သူကနေဆက်ပြီးတော့အဲ့ဒီဆရာတော်ကြီးကိုယ်ွယ်တာနောက်ကြပါဖိုးနဲ့တွေ့တဲ့အခါကျပါအဲ့ဒီဆရာတော်ဟာတော့မဟုတ်ဘူးလို့ဆိုပြီးသွားတာပေါ့နော်ပြီးသွားတဲ့ခါကျတော့နောက်အဲဦးရအောင်တို့ဦးထွန်းကြီးတို့ကလည်းပဲသူတို့ကဒီတရားဓမ္မပဲ
သူကပြောတော့တာပေါ့နော်ဒီတရားဓမ္မပဲပြောပြီဆိုတဲ့ခင်ဗျာခုနကဥသောမော်ဘူးလေပြောတဲ့ခင်ဗျာဥသောမော်လည်းပြောလာတော့ပါဘူးကဲလို့ဖြစ်တာဗျာတော့ကဲသူကတော့တရားပေါ့ပြီဆိုရင်တော့ဟိုတပည့်သူရဲ့ပြောတဲ့ဟာကဘာမှမဟုတ်ဘူးလို့အားတဲ့အင်းနဲ့ဖြစ်နေတဲ့ခါကျတော့တခါလေးလိုက်သွားကြတော့ပဲအဲ့လိုလိုက်သွားတူဆိုရင်တခါလေးလေးနာအဲ့လိုတခါလေးတော့အလိုမနဲ့တူနေတယောက်ချီပဲသွားတာပဲဆိုတာအဲ့သွားတဲ့ခါမှာဆိုတခါတခါဆိုရင်ဝှချုပ်နေပြီဖြစ်လဲအဲ့လိုပဲမသိတဲ့အရာတိတာပေါ့နော်သူအဲ့လိုပဲရောက်တယ်ဆိုတဲ့အကြောင်းတွေသူပြောပြတယ်လားအဲ့ကိုကြီးပွဲနာမယ်တော့မေ့နေပြီတကယ်တော့သူကအဲ့ဒီခုနကမြို့ရဲ့အဲတော်တဲ့ကဘယ်မှာနွားစင်ချက်တော်ပေါ့အဲ့ဒီတော်ကအဲ့ဒီမြို့ကျော်မှာတော့နွားစင်ချက်တော်ကြီးပေါ့လေအဲ့ဒီနွားစင်ချက်တော်ထဲမှာသူအဲပြားထိုင်နေတာပဲသူကဘယ်ကလို့ဆိုရင်ဟင်္သရာဘက်ကသူတို့မြောက်ထဲရပေါ့နော်အဲ့ဒီဟင်္သရာတော်မှာဟင်္သရာမြို့ပေါ်မှာပေါ့ဘူးအင်းရာရဲ့အနောက်မြောက်နောက်မှာမြို့တွေမြို့ရှိတယ်။အဲ့မြို့ကလည်းပြောတယ်။အဲ့မြို့ကနေပြီးတော့သူလက်စာကပေးတာပဲ။အဲ့စာရီဝါရီတတ်တဲ့ခါကျတော့သူအဲ့ဒါတရားထုတ်တဲ့ခါမှာသူအဲ့ချာတော့ဖြစ်သွားတော့ပါတော့။သူကတော့ဖြင့်အကျော်ကြားမခံရနဲ့။သူရဲ့တကံတယောက်ကနေပြီးတော့သူရဲ့တကံလည်းပဲဘရင်လိုပြောမှတဲ့ဒီကားရီဝါရီပြင်းတဲ့ဝါရှော့ဝါရှော့ပေါ့အဲဝါရှော့အေးကနေပြီးတော့အင်တလူဖောက်ပေးထားတယ်သူကမှသူဝိုင်းနေမှာပေါ့နော်ဟောအဲ့ဒါလေးထဲမှာအဲ့ခေါင်းညာနေပြီးတော့အဲ့မှာပဲသူတည်သွားရတယ်လို့ဘယ်လိုပြောလဲနော်ဆိုလိုတာကတော့ဟုတ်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 တရားပေါက်ပြီလို့ဆိုလို့ရှိရင်ဘယ်လိုမှသူကလည်းလက်မထွက်နိုင်ဘူးနော်သူများတစ်ခွေကိုလည်းပဲသူရအောင်စီယုံနိုင်တယ်ဗျာသူကအားနဲ့အင်းနဲ့ပြောပြီးဟိုနော်အနေအင်းပြောတယ်ဆိုတာအပြောအားရင်ကရှိတဲ့ခါကျတော့လူတဲ့နေပြီးတော့လိုက်လာကြတာပေါ့နော်အဲ့လိုလိုက်လာကြဆိုဘယ်အဲ့ဒီဘူးသောပေါ့ဆိုတဲ့ခလာရေလို့ဆိုလို့ရှိရင်တော်တော်အာတန်တာတိပိတ္တကတွေလည်းမကြောက်ဘူးတဲ့သူတော်အဲ့လိုဖြစ်တာပေါ့နော်အဲ့တိပိတ္တကတွေနဲ့သူနဲ့ဒီဘောပေါ်မှာဒီဘောရဲ့အခြေခံနဲ့ပါပေါ့နော်အဲ့လိုပဲမေးကြတဲ့ခါကျတော့ကျုပ်မသိပါဘူးဗျာကျုပ်ကတိပိတ္တကကျက်ပြီးတော့ဉာဏ်သာရှိတော့ပါပဲလို့အဲ့ဒီဘုရားတွေပြောရတယ်ဗျာနော်အဲ့လိုပြောရတယ်ဗျာတကယ်တော့သူ့ဟာကိုပြန်မဝေးပါနိုင်ဘူးလို့သူတို့ဆိုတော့ဗောနော်အဲ့လိုဖြစ်တယ်အဲ့တော့အားထုတ်ရင်တော့ဘာပဲဖြစ်ဖြစ်ပေါက်ပါအဲ့လိုပေါက်ပြီလို့ဆိုရင်တော့ဟောဒီခါလေးသူတော့အဲ့ဒီအရာဟာသူ့ဟာပဲဆိုတော့သူဟာကိုသူအလင်းရောင်ပေါ့နော်သူဘာသာလို့ပြောတော့တာပေါ့နော်အဲအဲ့သူဘာသာကိုသူကနေပြီးတော့ဖြန့်ချီတော့တာဗျာနော်ဖြန့်ချီတဲ့အခါကျတော့ပြန့်ကုန်တာပေါ့နော်ခုပါးစီဆရာတော်လို့ဆိုလဲအဲ့လိုပေါက်တာပဲကျောင်းသူမောဆရာတော်လို့ဆိုလဲအဲ့လိုပေါက်တာပဲအဲ့လိုပဲကျောင်းသားဆရာတော်ဆိုလဲအဲ့လိုပေါက်တာပဲဟုတ်တော့သူဟာကိုတကယ်သူဟာမှသူဟာအဲ့လိုပေါက်တော့တာဒါဟာတော့ရှင်ဟုတ်အမှန်တော့ပေါက်တဲ့ဟာကိုကိုယ်ကနေပြီးတော့ဖြည့်ဆည်းရမှာပေါ့နော်ဖြည့်ဆည်းတယ်ဆိုတာလူဘလောက်သုံးကြတယ်လဲလူဘလောက်သုံးကြတယ်လဲလို့ဆိုရင်လူကဘယ်လိုဖြစ်လို့လဲလူလည်းသိရမှာမဟုတ်လားလူကဘယ်လိုဖြစ်လို့လဲအဲ့ဒီဖြစ်တဲ့ဟာတဲ့ဒီဟာနဲ့ဘယ်လိုစတဲ့လဲလူသိတဲ့ဟာတဲ့ပေါ့နော်အဲ့လိုမျိုးလို့မဖြည့်ဆည်းတော့ဘူးဆိုတာလေအဲ့လိုမဖြည့်ဆည်းတော့ဘူးဖြစ်နော်ဝန်ခရိယာနဲ့အဲ့လိုနဲ့ခရိယာပေါက်တာပဲနော်ဘုဇလင်လည်းပဲအဲ့လိုနဲ့ပဲဘုဇလင်ပေါက်တာပဲမဟုတ်လားအဲ့လိုဆိုတဲ့အခါကျတော့အဲ့လို့ရင်တော့ဘာမှမဟုတ်တာမဟုတ်တဲ့လမ်းကိုသွားလုပ်မိရင်တော့တကယ်လို့အယူပသွားလုပ်မိရင်ဩသူလည်းပေါက်မှာပဲမဟုတ်လားယူပသွားလုပ်မိရင်လည်းပဲတချို့ယူပလုပ်တာတွေပေါက်တာပဲဗျပေါက်တယ်ဆိုတာဘယ်လိုဖြစ်တာလို့ဆိုရင်တော့လေတူပါသာသူအတိတရားတွေတီးတော်လာရ။ဟုတ်ပါတယ်။တူပါသာသူအတိတရားတွေတီးတဲ့ခါကျသူကလည်းဟောတော်လာပေါ့။ဟောပြီဆိုရင်တော့လေသူဟောလိုက်တဲ့ဟာကိုမှန်တယ်ဆိုပြီးတော့လာရောက်ပြီးသူ့ချိန်ကကြတဲ့သူတွေကလည်းပဲဒူးတဲ့တီး။ဟုတ်ပါတယ်။တို့အိမ်သူပြည့်နေအောင်ကိုတခါလေလူတွေလာကြတာပေါ့နော်။ဟုတ်ပါ။အဲ့လိုဖြစ်တာဗျ။အဲ့လိုဖြစ်တဲ့အတွက်ဘယ်ဘသူဖြစ်ဖြစ်မျိုးစွာအော်လန်းလည်းပဲပေါက်ပါပဲ။ဟုတ်ပါ။အော်လန်းဆိုတာတော့
လိန်နဲ့ကောက်တဲ့ခိုးတဲ့ဆိုတဲ့လူတွေပေါ့နော်တစီတွေမွေးထားတရေတွေမွေးထားဆိုတော့ဖြစ်နေတစီပါမရှိဘဲနဲ့တစီမွေးထားလို့ရပါမလားတရေပါမရှိဘဲနဲ့ဟိုတရေမွေးထားလို့ရပါမလားတရားပေါ့နော်ဒါလည်းသူတို့ကတော့တကယ်ကိုရှိရလို့ရနိုင်များပဲနော်ဟုတ်ပါဘူးသူတို့ရဲ့စိတ်အင်အားလည်းပဲသူတို့ကနေပြီးတော့အဝေခံလိုက်တဲ့သူဆိုလို့ရှိရင်တော့ဒီခါလေထခုပ်ပြလိုက်တာတွေရှိတာတယ်ပြန်ပါပြန်ပါဒီမလင်ခွေကြီးနဲ့လည်းထခုံလိုက်အမြင်ကြီးထိခုံနေတာလေဘယ်လဲဒီမလင်ခွေထားပါလေဆိုရင်ဘယ်လိုလုပ်ပြီးအောက်ကိုကံပြီးအထက်ကိုတက်နိုင်မှာတော့ဗောနော်တက်ပါဘူးခုံခုံနဲ့စိတ်နဲ့တက်တာပဲဆိုတော့တက်ပါဘူးကဲအဲ့လိုဆိုတဲ့အခါကျတော့အာအဲ့လိုမျိုးလိုလူဖြစ်နိုင်တာကလေးအဲလူမဖြစ်နိုင်တာကလေးကိုဖြစ်တာနဲ့ပဲတကယ်ဟုတ်တယ်လို့လုံးလို့တော့ပဲကြိုက်ပါတော့ဗောနော်ဒါလမ်းအမှန်နဲ့ဟုတ်တာလားလာမနဲ့ဟုတ်တာလားကြည့်ရပါဘောနော်လာမဆိုတာကဘာလို့ဩလူချင်းလူမှာဆက်ဆံလို့ပြေးလဲပါလားလာမငါမှာပြေးလဲမှာမဟုတ်လားအဲလူတကယ်တော့ကိုကလူပဲဥစ္စာလူဟာလူချင်းလူဆက်ဆံရင်ပြေးလဲရမယ်ဘုန်းတော်ဘုရားဆိုလို့ရှိရင်သူတကယ်တရားရှာတာကိုယ်တိုင်းကိုယ်ကသူ့အတွက်တရားရှာတာမဟုတ်ဘူးသူတရားဆုံးဖြတ်ရတဲ့အရာတွေအတိုင်းလူတွေကအနာမလို့လိုက်နာရပြီမဲ့အဲ့ဒီအနာနဲ့အပြစ်တံပေးပြီးရဆိုရင်ပြန်လောက်တာပဲမတရားတဲ့ဟာပေါ့လေဟာဘယ်လိုလဲဟာသူတို့ငါပြန်နားလည်အောင်ကိုပြောနိုင်ပါလားပေါ့အဲ့လိုဆိုရင်တော့အဲ့ဒါမပြောနိုင်ရင်တော့ဖြစ်ဘူးပေါ့အဲ့လိုဆိုရင်တော့ဘာကြောင့်မကောင်းမှုသူတို့ကလုပ်ရတယ်လဲအဲ့သူတို့သူများထိခိုက်အောင်သူတို့ဘာလို့လုပ်ရတယ်လဲအဲ့လောကကြီးရဲ့အကြောင်းဟာဘာလဲဒါဟုတ်တော့ဖြင့်ရအောင်ရှာမှာကြိုက်ပါဆိုပြီးတော့သူဒီတိုင်းနေလို့တော့မရဘူးတောထွက်ပြီးတော့ရှာမှာကြိုက်ပါလို့သူတောထွက်တာတောထွက်တော့လေသူ့မှာချက်သုံးချက်ထူထားတယ်ဘုဒ္ဓဘောဓိယာဘုဒ္ဓငါတိသွားပြီဆိုရင်ဘောဓိယာသူများနေလည်းပြီးအောင်ပြောနေတာပဲတိန်တော်တာရိယာတိန်တော်သူကနေပြီးတော့လှုပ်ဆောင်ပြီဆိုရင်လည်းပဲတာရိယာတော်သူများတူတူလည်းလုံဆောင်နေရမယ်ဘုဒ္ဓမောစေရာသူကနေပြီးတော့လုံမြောက်သွားပြီလို့ဆိုရင်လည်းသူများတူတူလည်းလုံမြောက်အောင်မယ်သူတယောက်တည်းနဲ့ဒုချဖို့မဟုတ်ဘူးသူများတူတူကိုလည်းပဲအဲ့ဒါတင်ပေးဖို့အတွက်သူဒီတရားကိုသူရှာတာလေအဲ့လိုဆိုတဲ့အခါကျတော့တကယ်လူမာမဖြစ်ဘူးလို့ဆိုလို့ရှိရင်ဘယ်လုံးလို့ရပါတော့ဘောတော့အဲ့လိုတချို့ဝိုးတော်တွေဆိုလို့ရှိရင်လူတွေကတော့အိုးနဲ့အောင်တော့ကိုးပဲကြတာ။အဲ့ဒီဘိုးတော်တွေအဖြစ်တကယ်သူတို့ရဲ့လူတွေကိုဘာမှပြောင်းလို့မပေးနိုင်ပါဘူးနော်။ဟုတ်ပါဘူး။ဒါဘာမှလုပ်ဝေးနိုင်မဲ့လေ။သူတို့ပဲကိုးပဲနေကြတာနော်။ဘုန်းတော်မင်းမွေးရဲ့ပြောင်းသားပါရှိတယ်။ဖျားလေးတစုရှိတယ်။အဲ့ဒီဖျားလေးမှာဘူး။သခိုင်းနဲ့ကဘိုးတော်ကြီးတယောက်သွားနေတယ်။ဒီသခိုင်းနဲ့ကဘိုးတော်ကြီးတယောက်သွားနေတဲ့ခါကျတော့အေးဘိုးတော်ကြီးကိုကိုးကွယ်ကြတာပေါ့နော်လူရတယ်ပဲမန္တလေးကဆိုရင်အိုးကြွကြွကိုလာနေရတယ်လို့ပြောတယ်လာနေတဲ့အခါကျတော့အဲ့လိုပဲလင်မယားကွဲမှာဒီမှာကွဲချင်တယ်ဟောကြားမကွဲချင်ဘူးတော့အဲ့ဒါကိုဘာဖြစ်လို့လောက်တာလဲဆရာမျိုးပေါ့တော့အဲ့လိုပဲမေးတဲ့အခါကျတော့ခါတဲ့အဲ့တော့စိတ်ဝင်သွားတယ်စိတ်ဝင်သွားပြီးတော့ကွဲသွားတာပဲလို့ပြောတယ်ဗျာတော့အဲ့လိုမျိုးပေါ့ဗျာသူတို့ကတကယ်ကိုပြန်ပြီးတော့ဘယ်လိုဖြစ်အောင်လဲဘာလို့လုံးတတ်တယ်ဗျာတော့လုံးနိုင်တယ်သူတို့စိတ်ကိုဘယ်မဖြစ်ဘူးတော့အဲ့လိုပြောတာသူလည်းဘာမှမဟုတ်ဘူးဟုတ်ပါတော့အဲ့သူလည်းဘာမှမဟုတ်ဘူးဆိုတာသိတာကတော့အဲ့ဒီဘိုးတော်ကြီးကပဒရားရဲ့အမြောက်တန်းဈေးဘူးရယ်လို့ဆိုတဲ့နေရာတွေပါတယ်။သူအဲ့ဒီရောက်တယ်။အဲ့ဒီရောက်နေတဲ့ခါကျသူလည်းအဲ့ဒီမှာလဲဘိုးတော်ပဲ။ခါရဲလူတွေလည်းအုံလို့ပဲ။အဲ့ဒီမှာနွားကြောင်းနေတဲ့လူကြီးတယောက်ရှိတယ်တဲ့။အဲ့ဒါကြီးဖြစ်တယ်။နွားကြောင်းနေတဲ့လူကြီးတယောက်ကသူ့ခါကိုနွားတွေကြောင်းတဲ့ခါပါချီဖို့ကြိုးနေ။ဘယ်လိုမှလောက်ထားပါ့မလဲ။အဲအဲ့ဒီဘိုးတော်ကြီးကထိုင်နေတယ်ဆိုရင်အဲ့ဒီဘိုးတော်ကြီးရှိတဲ့နေရာတွေသွားပြီးတော့ထိုင်တာ။မကြောင်နဲ့လူပါ။အဲမကြောင်နဲ့လူပါ။သ
အဲ့ဒီခါကျအဲ့ဒီလူကိုတခါတည်းသူကလေးစားတော့တာဆိုပဲကွာ။အဲ့ဘိုးတော်ကအဲ့ဘိုးတော်ကတည်းကတည်းကဘိုးတော်ရဲ့ဘာမှမဟုတ်ဘူး။ဘာမှမဟုတ်ဘူးဘာလို့လဲခါရဲ။အဲ့လူကိုဝမ်းတွားနေတော့အယူတည်ပြီးတော့တာခါရဲ။အဲ့လူကဘိုးတော်ကလည်းဘာမှမဟုတ်ဘူးလို့ပြောတော့ပြောမှာပေါ့နော်။ဒါလည်းအဟုတ်မှတော့လိန်နာရဲ့လို့မဟုတ်ဘူး။သူစိတ်ကပေါက်တာ။သူစိတ်ကပေါက်တာ။ဟုတ်တယ်။သူစိတ်ကပေါက်တဲ့အတိုင်းလို့လုပ်တာ။ဟုတ်ပါဘူး။အဲ့တော့ဘာမှမဟုတ်ဘဲနဲ့အလိုပဲဒါဖြစ်တာပေါ့နော်ဖြစ်ပါလေလူတွေကတော့ဘာမှမဟုတ်တာတဲ့ဘာမှမဟုတ်ဘူးလို့ဆိုမှလို့လေလူတွေလှုပ်တတ်တဲ့အလုပ်ထက်ပိုးပြီးလှုပ်တာဆိုလို့ရှိရင်တော့လူတွေလည်းလေးစားတော့ကြတော့တာဖြစ်ပါလေတကယ်လို့ဖြစ်တာပဲနော်ဖြစ်ပါလေအဲ့တော့ပြောစရင်တရားဆိုတာဘာလဲလို့မေးလူနဲ့ကြည့်ရပါဖြစ်ပါလေလူနဲ့ကြည့်ရပါဆိုတာလူဘာဖြစ်စေတလဲဟုတ်ပါနော်ဖြစ်ပါလေလူဘာဖြစ်စေတလဲလို့ဖြစ်နော်ဘုန်းတော်ဘုရားရဲ့အဓိကရည်ရွယ်ချက်တစ်ခုတည်းရှိတယ်။အဲ့အဓိကရည်ရွယ်ချက်ကဘာလဲဆိုရင်လူချင်းလူမပားကြဘူး။မလွန်ကြဘူး။မကျူးကြဘူး။ဒါပဲနော်။အဲ့မမားတာမလွန်မကျူးတာဒါလည်းပဲလူကမနေနိုင်ဘူး။ဘာဖြစ်လို့လဲဆိုတော့လူမှာကိလေသာရှိနေတယ်။အဲ့ဒီကိလေသာဘယ်ရရလို့ဆိုတော့သူတို့လောက်ရာနေလို့ရ။သူတို့လောက်တဲ့အတွက်သူတို့ဝိပဿနာသူတို့ဝိဘက်ကနေပြီးတော့သူတို့စိတ်ကူးလိုက်ပေါက်လာတာသူတို့ကိလေသာဖြစ်လာအဲ့သူတို့ကိလေသာကိုသူတို့ကနေပြီးတော့ဘယ်ရတာလို့လဲသူတို့ကမသိဘူးမသိတဲ့အခါကျတော့အဲ့လိုမျိုးလဲသူကလွန်ကျူးနေတဲ့စိတ်တွေပေါက်လာပြီဆိုရင်တော့သူလည်းလွန်ကျူးတော့လာတာနော်အကုလို့လွန်ကျူးခြင်းလည်းကျူးမယ်ကာမကုလို့လွန်ကျူးခြင်းလည်းကျူးမယ်ယူပါရီအိပါရီဖြစ်တဲ့ကုလိုတွေကိုလွတ်ကျူးခြင်းနဲ့ကျူးမယ်။အဲ့ဒါကြီးယူလိုက်လို့ဒုသာပေါက်ပါပြီဆိုရင်တော့အခုလိုကျူးနေတော့အောက်လန်းပေါ့နော်။ကျူးပါရီ။အဲ့လိုကာမကုလိုကျူးရင်တော့လည်းပဲဒါအောက်တော့အောက်လန်းမယ်တော့လည်းနော်။အဲ့တကယ်ကြတော့ကာမကုလိုကျူးလို့အောက်လန်းဆိုတာနတ်ဖြစ်ပြီပေါ့တော့။ကျူးပါရီ။အဲ့နတ်ဆိုတာလည်းတကယ်တော့အောက်လန်းပါပဲနော်။အဲ့လိုပဲမြမာဖြစ်သွားပြီယူပါနဲ့အိပါရီဆိုရင်တော့ဒါတော့အထက်လန်းပေါ့နော်။ဒီအောလာလည်းမမအောင်ထလားလည်းမမအောင်ဘုရားတော်အလေလန်းပါရမယ်ဆိုအလေလန်းပါလဲလို့ဆိုတဲ့အခါကျတော့ဒူတူကတူပေါ်မှာဒါယူလွန်ကြတယ်လို့ဆိုလို့ဖြစ်ရရဲ့အကြောင်းဟာကိလေသာဆိုတာဒီကိလေသာဆိုတာဟာသူ့ဘာသာသူဖြစ်တာမဟုတ်ဘူးသူယူလွန်တာလို့ဖြစ်တဲ့ကံကနေပြောတာဖြစ်စေတဲ့ကိလေသာဟောဒီလိုဆိုတဲ့အခါကျတော့ဒီကံနေဥပ္ပတ္တိကိလေသာတွေလူတွေဝင်လာပြီဆိုရင်တော့လူဟာပကတိလူနဲ့မတူတော့ဘူး။အဲဒီဝင်လာပြီလို့ဆိုရင်အဲဒီဝင်လာတဲ့အတိုင်းသူ့ရုပ်ရည်တွေလည်းဖြစ်လာ။သူ့ရဲ့အတံပလံပြောဟန်ဆိုတာနဲ့လည်းဖြစ်လာ။သူ့ရဲ့အပြုမူတွေလည်းဖြစ်လာ။အဲလိုဖြစ်တဲ့အခါကျတော့ဒါလူနဲ့အဆင်မပြေတဲ့ဟာတွေကတော်များလာတာပေါ့နော်။တင်ပါဗျာ။သူကအပေါ်စီးရနေရယူလို့ယူ။အဲသူကနေပြီးတော့တခါတည်းအော်စီရနေပြီပြန်လှမ်းလို့လှမ်းပေါ့ဗျာအဲ့လိုတွေဖြစ်လာတဲ့ခါကျတော့မတည့်ဘူးလူချင်းကလူတွေမှာလူချင်းလူမတည့်တာရဲ့ပြင်မကဟောအဲ့လိုမျိုးလူလွန်ကျူးထားတဲ့ဟာရဲ့ခြားခြားလဲနေတဲ့တန်တရားကပဲလို့ဟောနေ့လေတော့ပြောလိုက်တယ်လေဟောတော့အဲ့ဒီကားလေးကိုပြောအဲ့ဒီကားဆိုရင်ကျော်လဲတိတ်မတိလောက်ပြီးဘူးလို့ထင်ပြီးပြောလိုက်တာကတော့ဟောလို့ဆိုတော့ဘုရားတရားရတယ်လို့ဆိုတော့သူရင်တော့ကြောက်တင်မောတို့ဘာတို့ကိုသူတို့ကတားဆွဲခဲ့တဲ့တွေကိုတင်ပါတယ်ကြောက်တင်မောရဲ့လက်ထောက်ကိုကြီးကသူရဲ့ဆရာကြီးဟုတ်တယ်သူတို့ရွာကဘောဒရာဟုတ်နော်အဲဘောဒရာဆိုရင်ကသူရဲ့ဆရာကြီးမြင်မယ်ဆိုတော့အဲလို့ဆိုရင်ကြအဲကြောက်တင်မောလည်းတော်တော်ဆွဲတာပေါ့နော်တင်ပါတယ်အဲလိုပဲဘုန်းတို့ဟိုမှာရှိနေတဲ့တက္ကမတယောက်ရဲ့ယောက်ျားဖြစ်တဲ့သူလည်းပဲအဲ့လိုပဲဒီဟောတရားရဲ့တပည့်ရင်တပည့်ရင်ဖြစ်တဲ့အတွက်သူလည်းပဲကြောက်ပြမောပဲအဲ့တော့ကြားလိုက်ခါကျတော့သူကြီးကဟိုဥကြောင်မြေကိုဥကြောင်မြေအကိုကခုနကပြောတာဥကြောင်မြေကတော့ဘုန်းတော်တရားဓမ္မရတဲ့ခါကျသူတို့ပြောလိုက်တယ်ဆိုရင်တော့ဒါလေးကတကယ်လူဖြစ်သွားတယ်ပေါက်သွားတာပေါ့နော်အပေါက်သွားတဲ့ခါကျတော့ကျောင်းသင်္ဘောမဟုတ်တော့ဘူးသူဒီလိုလဲကျောင်းသင်္ဘောမဟုတ်တော့ဘူးပေါ့နော်အဲကျောင်းသင်္ဘောကနေလွှဲဖယ်ပြီးတော့ခွင့်ရဆိုအဲဘုန်းတော်လောက်ရှိခါကြနော်လ
ယူယူယူရဘုရားကတော့ကြောက်စင်းမောမြန်သိပြီးသားညတော့အောင်ထွက်တတ်တော့တင်ပါတော့ဗျာတင်ပါထွက်နိုင်တော့ဘူးတင်ပါတော့တကယ်ဆိုတော့အဲ့ဒီကြောက်စင်းမောကိုအစိုးရကသာသူ့ကိုတခါလဲဘယ်မောသာဘုမစွန့်လို့ဖဲနဲ့နေမယ်လို့ဆိုလို့ရှိရဲ့ရေးယူမယ်ဆိုတာဖြစ်သွားပြီလေတင်ပါတယ်ရေးယူမယ်ဆိုအာနာပေါ့တော့တင်ပါဗျာအဲ့ဒီအာနာမလုပ်ဘူးအဲ့ဒီအာနာဆိုတော့ဖြစ်ဘာပြေပါမရှိဘူးလို့ဆိုလို့ရှိရင်ဒီကနေ့လောက်ပေါ်မှာပြေပါအခုလုံးကြောက်ပြောင်းရင်ဖြစ်နေလောက်ပါဘောဆိုတေဥ္ကီကိုဇင်ကနေပြီးတော့ကျောက်သွောင်းနဲ့ဇင်ကလည်းအတူတူပဲပြန်ပါဗျာကျောက်သွောင်းနဲ့ကြောင်မန်းလည်းအတူတူပဲဇင်နဲ့ကြောင်မန်းလည်းအတူတူပဲဟုတ်လားပြန်ပါဗျာဟောအဲ့လိုဖြစ်တဲ့အခါကျတော့တကယ်ပဲသူတို့အဲ့လိုဖြစ်မှာဒီမှာတပြေလုံးကကျောက်သွောင်းကိုဘယ်သူမှကြောက်နိုင်ပါပြန်ပါဗျာကျောက်သွောင်းနဲ့ရှင်ပြီးတော့ညညခုညပဲဆိုရင်တော့ဒီဘောကနိုင်ပါတယ်။ဘယ်လိုဖြစ်ပါလဲညတော့။အဲအဲ့လိုကနေပြီးသူတို့ကနေပြီးတော့ဘိုးရဲ့အတိတရားတွေကိုတွေ့လာရတဲ့အခါကျတော့ဟာဒီအတိတရားတော့ကျောင်းဘောကိုဖြည့်ဆည်းနိုင်တယ်ဟာလို့ကျွန်တော်တို့သိသွားပြီးတော့ဒီအတိတရားကိုယူကြတယ်။ခြေဘောကနောက်ဘောကမယူနဲ့။ဟုတ်လို့လားနော်။ခြေဘောကနောက်ဘောကမယူနဲ့ကျောင်းတော်ကခြေဘောကနောက်ဘောကယူတယ်ဟုတ်လို့လားနော်။ရှိဝနာဝါယူရဲဆိုကလေးကအဲ့ရှိဝနာဝါကိုထောင်းဆလိုက်တော့မှပြီးတော့အဲ့တရားကိုဖားလာပဲပေါ့နော်ရှိဝနာဝါမယူရဘူးလို့ဆိုရင်ကပ္ပာယူရပါလို့ပြီးတော့တို့အခုဘဝမနေခင်အတွင်းထဲမှာတို့မားတာလုပ်သလားတို့မှန်တာလုပ်သလားအဲ့တော့တို့မားတာလုပ်ရင်တို့မနေခင်အတွင်းထဲမှာတို့ဘာဖြစ်သလဲတို့မှန်တာလုပ်ရင်တို့တွေရင်တွင်တယ်ကတို့မှာဖြစ်တယ်လေ။ဟောအဲ့ဒါကိုမြောင်ကြည့်လာတာပေါ့နော်။မှန်ပါဗျာ။ရှင်းဝနာဝါကိုခံယူထားရင်ကတော့ရှင်းဝနာဝါပဲကြည့်နေတာဖြစ်တဲ့အတွက်ကြတော့ဘာဖြစ်ဖြစ်မှလို့မသိဘူး။မှန်ပါဗျာ။ကောင်းတာလည်းမကောင်းတာဖြစ်မှမသိဘူး။ကောင်းတာလည်းကောင်းတာဖြစ်မှမသိဘူးပေါ့နော်။အဲရှင်းဝနာဝါကိုမယူတော့ဘူးလို့ဆိုရင်တော့ဒီမှာငါတို့လှုပ်လိုက်တာကဘာဖြစ်တယ်။ငါတို့အခုဖြစ်နေလို့ဖြစ်ရတာကြည့်ပါလို့အခုဒီမှာဒါလာဖြစ်တာလေ။ဟောအဲ့ဒါကိုပြီးပြင်းလာအောင်သိနိုင်တဲ့အနေအထားရှိလာတာပေါ့နော်။ကျမလေ။အဲ့ဒါကြောင့်မလို့ဘုရားကလည်းအဲ့ပြီးပြင်းလာအောင်သိနိုင်တဲ့ဟာကိုဟောပြောဖို့ရအတွက်သူကလည်းရှင်းဝနောက်ဝါးလေးဆိုတော့ပြောဘူးအကျဉ်းလည်းမပြောဘူးဖြစ်တယ်လည်းမပြောဘူးတချို့ဖြစ်တချို့မဖြစ်လည်းမပြောဘူးအဆက်ရှိရဲ့ပြောတော့လားအရာတော့ကျမလေ။အဲ့ဒီခါကျတော့ဘုန်းတော်လည်းအဓိကရှင်းဝနာဝမယူဖို့ပဲပြောရတာပေါ့ဗျာနော်ရှင်းဝနာဝမယူဖို့လို့မပြောလို့ရှင်းဝနာဝယူနေသေးရင်တော့လည်းဟောဒီပြာပြောလို့ပြအောင်မှန်ပါဗျာဟုတ်ကဲ့မယူကိုပြောလို့ရတာနော်အဲရှင်းဝနာဝကတော့ဖြင့်ယူနေသေးတယ်လို့သာဆွေးကားတော့ဘယ်လိုမှဒီဘဝမှာဖြစ်ွားဖို့ကိုခင်ဗျာလို့ရကုန်မရဘူးမှန်ပါဗျာအဲဗျာကအဲ့ကံရဲ့ဝိပ္ပနဲ့ကိတာတို့ရဲ့သတ္တရားလေးဟုတ်ကိုခင်းပြပါတော့လားတင်ပါဗျာအဲ့ခင်းပြလို့အဲ့ဒါမြင်သွားမှအဲ့ဒီရှင်ဘဝနောက်ဘဝတွေမပါတော့ဝင်နဲ့ဒီမှာလေးဟုတ်ကိုသူသိသွားတာဗျာနော်တင်ပါဗျာဘယ်ရဲ့ခင်းလို့တော့ဝင်ရဲ့ဒီမှာမထိုင်ရရင်ကိုနည်းနည်းကောင်းတယ်ညတိပါစခွိခုကောင်းတယ်မှန်ထဲရတယ်နည်းနည်းဆောင်းဆောင်နေရပြီ။ထဲရတယ်နည်းနည်းနားတယ်။နားတယ်။ဟုတ်တယ်။မမကြီးစီမမကြီးစီဒီမဲ့ကောင်းလားဘူး။ကောင်းပါဘူး။ဒီကောင်းတယ်။ဘူးပါ။ဟိုကြောက်တဲ့မောကတော့ဒီတော့ဖီလိုမီလိုလည်းကြောက်တင်းမောသွားတာလား။ဟုတ်ပါပဲ။ကြောက်တင်းမောကလည်းကြောက်ဖြစ်တဲ့အလဲနီးနေတာလားဒီလိုရဲ့။ဒီတော့တော့ကြားလာတယ်ဘယ်မရောက်ဘူးများ။ဥရမဆိုတဲ့ဟိုတက်ဆက်ရလားများ။ဟုတ်ပြီ။အဲ့တော့တခေါက်ရောက်ပြီးခေါ်တော့ဟုတ်ဆူဘောကောင်းပါဟုတ်ပြီ။ရဘူးတော့အဲဆရာတော်တော့တတိတော်တော့ဟောဒီတင်းဒီဒီနေမယ်အကဲခတ်အဲဆရာတော်ဘာလုပ်လာလဲလူတွေကဒါတွေလုပ်ရတယ်ဒီချိုးတာလည်းဘယ်သွားချိုးတာလဲမင်းနဲ့မရဘူးသူကကျတော့ဘာလဲတက်ဆရာဆိုတော့ပါတယ်ဘယ်မင်းပါသူကခုပြေဘာရဲ့သူမိမဘာလို့ဟာတော့မနုဇာရီမနုဇာရီကသူမိမဘာလို့အဲ့လိုနေတော့မနုဇာရီကသူကသူကသမီးမလို့ဒီတတိယဦးဆိုတာပဲအဲ့ဒါနဲ့ဒီမနေရာကျွေးနိုင်တယ်သူကမန်းလိုက်ရင်ပေါ့အဲ့လိုနေဒီဘက်ဆိုတော့တတိယတော့လည်းမမြင်ဘူးလေဗျာဒီလိုပြောတာသွားလာတယ်ဆိုတော့အဲ့ဆရာတော်ရဲ့
အမိထားပေါ့ပြီးတော့လေးလာအဲ့တော့ပဲရောက်နေတော့ဟိုရောက်တယ်ကောင်းရှိတယ်ဗျာပြီးတော့လုံနေသေးတယ်ဗျာဟုတ်ကလား10နှစ်ကျော်10နှစ်ကျော်လောက်ရှိတယ်ကောင်းနေပြီးတော့ဘရင်ကိုရောက်သွားတာနော်ရောက်ခဲ့တော့ပြန်มาရွာလေမူရင်ဟုတ်ဘူးဗျာတော်တော်ရောက်တော့အဲအဲ့ရွာရောက်သွားအဲ့ရွာနေမှာတစ်ခါသူလူထွက်လိုက်ပြီးတော့ဆူဘဘအဲဆူဘရောက်တာပေါ့နော်အဲအဲ့လိုဖြစ်တယ်ဆူဘဘကအဆူဘဘကရောက်နေတယ်ဗျာကိုကတော့လူအဲ့ဒီရွာမှာနေတော့အဲ့ရွာရဲ့တောချောင်းလေးကအဲ့ရွာရဲ့တောင်းတာဟုတ်ပါရဲ့အဲ့တောချောင်းလေးကိုဘုန်းတော်သွားတာပြန်ပါအဲ့ဘိုးရဲ့ပေါ်ကိုသူကသွားတယ်ပါပဲပြန်ပါသွားတာဘာလို့သွားတာလဲဆိုတော့သူ့ကိုမှတ်ခါတယ်လို့အဲ့တော့တရားမဟုတ်သေးတော့ဘူးလို့ကြားလို့ပါ။ဒါနဲ့ဘုန်းတော်ကလည်းသွားတယ်။ဒီကိစ္စကတရားမဟုတ်ရဘူးလို့များပြညာလို့ရသလား။အဲ့ဒါကိုတွေ့ကျင်တာနဲ့တွေ့ဖို့အောင်ဆိုတော့တော့မှလည်းဝေးတော့မှလို့ွားလို့ပြန်ဆောင်လေးတစ်ချက်ပေးရင်ပဲတောက်ချေတော့ရောက်သွားတာပဲဆိုတော့ဘုန်းတော်ကအဲ့ဒါသွားရတာကြောက်ကြရတဲ့ဆန္ဒပဲပြလေးတဲ့ဖြည်ရတော့သွားတာပေါ့။အဲသွားပြုပြီးအဲ့ဒီမှာရောက်တဲ့ဆန္ဒဒီလေနှစ်နာရီလောက်ပါပဲရောက်ပါတယ်ချင်းနှစ်နာရီလောက်ရောက်သွားတဲ့ဆန္ဒဗတိကလာတယ်လေသူကလည်းဟိုးသူတို့အုပ်ကြီးတဲ့သူတယောက်အနေနဲ့သူတို့ချင်တာပေါ့နော်ဟာဒီတော့ရှင်များတို့ကအုပ်ကြီးတဲ့လူတယောက်နေလာမဟုတ်ပါဘူးအရှင်များကိုတရားမဟုတ်ရဘူးလို့အတားခံရတယ်လို့ကြားလို့ဖြစ်တာပါဟုတ်တယ်တဲ့သူကလည်းတရားမဟုတ်ရဘူးလို့ပြောတဲ့ခါကျတော့တဲမဟုတ်ပါဘူးလို့ဆိုတော့ကိုယ်လည်းနေလိုက်တာတဲ့ဘာလို့မဟုတ်ပါဘူးလို့နေလိုက်တာလဲဆိုတော့ဟောရရင်ဘယ်မှနာရှိတာဘယ်မှနဲ့လို့တော့ဘာလို့မဟုတ်နေတော့ဘယ်လိုပြောတာပေါ့ဗျာเออดีจริงๆรู้พอนี่ล่ะบ่เนี่ยถ้าบ่เบลุจอกเออบ่มองอยากรู้รู้ว่ามีจักรได้รู้เลยตะละกวยแล้วรู้หั่นน่ะแหละตะละกวยแล้วหั่นน่ะล่ะเออตึกยังรู้ยังไม่รู้รู้สิจริงเตียบ่รู้ว่ารู้เล่มสูงไทยนะแหละถ้าเนี่ยเกว่าน่ะดีโดยตรีเยตนามาချုပ်ရတော့မဟုတ်ဘူး။ရဲစခန်းထဲမှာပဲသူနေနေရတာပေါ့နော်။သွားလို့ပါလို့တော့လာကြည့်ရတာပေါ့နော်။အကြည့်ရသူစားတာတောက်တာတော့မဖြစ်ပါဘူးလေ။ဒါပေမဲ့ကို့မလွတ်လပ်တော့ဘူးတဲ့နေရဆရာလာကြည့်နေတာလားဆိုတော့အဲ့ဒါတဲ့ဟိုလို့အဲကိုရောပြန်ရင်အင်းပြန်ကြောက်ပြန်ရင်ရမောတော့ပါဘူးလို့လက်မထိုးပြလို့ဆိုနေတာ။အဲတော့ဘာထိုးမယ်ဆိုတော့လည်းမထိုးထားကြဘူး။အဲတော့လို့လက်မထိုးရတာလို့ဆရာပြောသာချုပ်ထားတာပါ။သာချုပ်ထားတာဆိုတဲ့အခါကျတော့ဒါလည်းဒါလည်းချုပ်တာကြီးနဲ့လည်းကြာကြာကြီးရမနေနိုင်ဘူးလေ။အဲကြောင့်လို့ဒါလည်းမဆိုးရပါဘူး။အဲအဲ့ထုံးကြလည်းပဲသူ့ဖျားစုပါနေတယ်။အတိမပါဗျာအဲ့လိုပြောတာ။ဟုတ်ကဲ့။သတ္တလူတွေစားတာသိတာလို့ပြော။ဟုတ်တယ်သူတို့ရွာကိုအဘိုးရဲ့ပေါ်ဖြစ်တဲ့ဥပုနာဆိုတာအဲ့ဒီဘုံမျိုးသွားတွေ့ဘူးလေ။ဟုတ်တယ်ပါဗျာ။သွားပြီးတော့လည်းအဲ့လိုပဲဒါသူဘယ်လိုဖြစ်နေဆိုတော့သိရတာပေါ့နော်။ဒါပါပဲ။အဲသူဘုရားစုပါနေဆိုတော့။ဒါနဲ့အဲ့ဒီကြောက်စကားမေးတာပေါ့နော်။အဲသူတရားဟောတာဟောတာရဲ့ဘောရတာရဲ့အကြောင်းတွေကိုမေးပြုပြီးရဲ့ဆက်ကြတော့။အဲရှင်ဘုရားအထူးကြီးပါနေဆိုလို့သူမေးတာပေါ့နော်။အဆုံးပြုတော့။ဘောဘူးလို့လည်းမပြောဘူး။ဟုတ်တယ်လို့လည်းမပြောဘူး။မဟုတ်ဘူး။ပေါ်လို့တဲ့ခါကျတော့အဲဒီလိုသိရတာလို့ဒီလိုရယ်ဆိုရင်တော့ပြောတာလို့ဆိုတော့ဟုတ်တယ်ပုံလားလို့ဆိုတော့ပုံပါတယ်တဲ့ဆိုတော့အဲဒီလိုပြောရတာပေါ့သူကြီးကသူကြီးဘုရားစုပါနေဆိုရင်တရားတော်သူကြီးမရဘူးနေမှာတော့တော့သူကြီးကအခုတည်းကတရားရပါပြီဆိုရင်ဘယ်လိုလုပ်ပြီးတော့ဘုရားဖြစ်တော့မှာလဲပေါ့အဲဘုရားဖြစ်တယ်ဆိုတာဘာဘုရားစုပါနေတယ်ဆိုတာเออพยายามဖြစ်တဲ့အခြေကြပါတရားရအောင်ပါဆိုတဲ့ခါကျတော့ပြည်ရပဲတရားရပါလို့ပြန်ပါမယ်ဟုတ်ပါလေတဲ့အဲ့တိုင်းပဲသူတို့ရှင်ပြလူတွေတရားဟောနေတာဆိုရင်မန္တလေးကလာကြတဲ့သူတွေဆိုရင်ညံ့တော့ဘူးလို့ဆန်းနဲ့တင်းလောက်နဲ့တင်းလောက်ချက်
ကျင့်ကြရတယ်ဒီတည်းရပါတော့ဟာအဲ့လိုဆိုတော့ဒီပြားအဲ့လူတွေရဲ့ခေါင်းတော်ကြီးလုပ်နေတာလို့ပြားဟောတယ်ဆိုကိုယ်လည်းတရားမသိပဲနဲ့ပြားဟောနေတာဆိုတော့ဒီကဘယ်ကြိုက်မှာတော့လို့ဆိုနေတာအာသူဓမ္မစကြာတယ်ဟောတာလေဓမ္မစကြာဘယ်သူတွင်တာတော့မပြောလို့ဆိုလူတွင်တာမဟုတ်ဘူးတဲ့ဓမ္မစကြာတိုင်းပဲလို့ဆိုအဲ့လိုဖြစ်တော့အဲဒီဘုရားတော်ဖွင့်တာဒီမှာပဲလို့ကျွန်တော်ပြောလိုက်ရတာပေါ့နော်အဲ့လိုတော့လေသူလည်းမဟုတ်ဘူးလို့လည်းမပြောဘူးရှင်မြတ်တော်လို့အရှင်မြတ်ကဒီလမ်းကိုဝေသွားတာပဲဝေရနေသွားတာလို့ဆိုတာမသိဘဲနဲ့ရှင်မြတ်သူများဟောနေတယ်ဒီချင်းဆိုကြအရှင်မြတ်တပါးနဲ့မှားမှာမဟုတ်ဘူးပြလို့အရှင်မြတ်တော့ကလိုက်တဲ့လူတွေကအကုန်လုံးမှားကုန်ပါလို့ပြောတယ်သူလည်းမလုပ်တော့ဘူးတော့ရှင်မြတ်အဲ့လိုမျိုးကြီးဖြစ်တယ်ဗျာနောက်ကြတဲ့ခါကျအဲ့လိုနေရင်ကနေအခါထပ်ပြီးတော့လူချွတ်ကြရတယ်ဆိုတော့တမန်အဲလူချွတ်တဲ့အခါကျတော့သူကြည့်ချွတ်ဝေါ်တဲ့ကဓာယုဝနေလို့လည်းပါသူ့တော့ပါလို့ဟောသူကဒီလိုပြောရနေတာနော်တမန်ကိုယ်ယုဝနေတာပါသူ့တယ်လဲဆိုတော့သူကြည့်ချွတ်ဝေါ်တယ်နောက်လူချွတ်ပြီးတဲ့အခါကျတော့အဲ့ဒီရွာရဲ့ဟိုမြောက်ထဲလောက်ပါသူကနေပြီးတော့လည်းဆရာဘိုးတော်တို့ထားကြနော်တကယ်တော့သူလည်းအိပ်ပါပေါ်ရင်ကနေပြီးတော့ဘိုးတော်ဖြစ်သွားတာပဲညာအဲသူကဖြစ်နေတာပဲတော့သူတပည့်ဒကမာလေးတယောက်ကဘယ်လိုမှမဟုတ်ဘူးလားမဟုတ်လားအချွေမဟုတ်လားဟုတ်တယ်ဟုတ်တယ်တော့ရှိတယ်ရှင်ပြီလားတော့ရှင်ပြီလားရှင်ပြီလားရှင်ပြီလားအဲ့ဒီဒကမာကဝင်ရရောအဲကိုရတဲ့ခါကျတော့သူ့လည်းပြောရတာပေါ့လေရှင်ပြားကဒီဒကမာကိုဝင်ရအောင်ရှင်ပြားလှုပ်လိုက်တာပေါ့ဘာဖြစ်လဲတဲ့မဲ့ဒါရောကြနေမေးပါပဲဒီကဘယ်လိုလဲပြောရတာပေါ့နော်သူကပြဖုံးແນ່ພໍຫົວແລະບໍ່ຫນີວ່າຍາເອີດາໄປແມ່ລູ້ເລີຍເດດຸດເດວ່າຍາໄດ້ກອງກະລີດຽວກາເອີ້ຍສວຍຢູ່ແລະນາມເລີຍຈໍຊິຈໍຊິແລະຈໍຊິຈໍຊິແລະລະເອີ້ຍດູວ່ານີ້ບໍ່ຢູ່ໄລດາໂອມາດູດຽວກາເອີ້ຍໂພດີດີຢູ່ແລະນາວຈາລະເອີ້ຍເອີ້ຍຍີດາມາໂອຍີດາບໍ່ບໍ່ຢູ່ເອີ້ເລີຍຂໍແລະດາດູຍາດີບູດໍຍາຊິຫມໍນໍເດບາဟိုအဲ့ရပါကြီးစိုးနေတို့ရလဲတော့အဲ့ကြီးစိုးနေတယ်ဆိုတဲ့နေရာမှာလူတွေအတော်များများလာနေတာလူတွေအတော်များများလာနေဆိုလူတွေစားတာလည်းပဲတို့ကတက်တက်လို့ပဲစားကြတာပါဟုတ်တယ်အလုပ်တွေလည်းလုပ်ကြတာပါလူတွေကအလုပ်တွေလည်းလုပ်တယ်အစားတွေလည်းစားတယ်အဲ့လိုပဲတယောက်နဲ့တယောက်လုံးဝမသိမများလည်းမဖြစ်ဘူးတမန်ဟိုအေးရှိနေနေကြတာတမန်အဲ့ဒါပဲအဲ့ဒီခုနအချွေမိရတော့သူကတော့ကြီးစိုးနေတာပေါ့နော်ပြပါဗျာအဲနောက်ကြရင်တော့သူရှိတော့ရင်လည်းနောက်တယောက်ကိုသူထားခဲ့မှာလို့ပြောရမှာလေကနော်ကဲအဲ့လိုမျိုးလို့သူတို့လည်းပဲခိုင်းကနေဖြစ်လာလို့ဖြစ်နေမှာကြတော့ကြီးစည်းလည်းပဲအဲ့ဒီရောက်စတော့ဟာကွန်းနေဆိုင်လိုက်တယ်ဆိုပါရဲ့ကွန်းနေကလည်းတော်တော်အောင်မြင်သွားတဲ့အခါကျတော့သူဒါအဲ့လိုကြီးကြီးပွားသွားလေဒီပိုင်းလေအဲ့နာဝယ်လိုက်တဲ့ခါကျတော့ဒီပိုင်းမှာလည်းပဲပြီးနာနေပါလေစိုက်တဲ့ဟာစိုက်သွားစိုက်တဲ့ဟာစိုက်ပေါ့မပူရဘူးပေါ့နော်တို့ကလုံးလည်းမပြေကြဘူးလေဗျာတိပါလားအဲ့ဒါပွဲသေးတန်းမှာကြောင်းနေတဲ့သူတယောက်ရဲ့မိမလားသူ့ရောက်ကြဖို့သူမပေါင်းမြင်တော့ဘူးပေါ့တိပါမပေါင်းမြင်တော့တဲ့အတွက်အဲ့ဒီကိုသွားနေလိုက်တာတော့နေလိုက်တယ်ဆိုရင်တော့အဲ့ဒီမှာလည်းအဲ့ဒီတိုင်းပဲအေးဆေးဆေးလုံလုံတာပဲလို့ပြောတယ်။ညီရတင်နေဟာတင်၊ညီရခူတာခူ၊ညီရဆိုင်တာဆိုင်၊ညီရသွားရောက်နေသူကရောက်နေဗျာ။ကြည့်အဲ့လိုမျိုးလို့ရောက်သူဒီကြောက်တဲ့အထိသွားရောက်အောင်ပါနော်။တင်ပါရဲ့။အကုန်လုံးသူ့လုံနေသူ။ဒီခါပြီးပြီးသားသားလုံနေကြတာပဲလေဒီက။ဟောအဲ့လိုပြောရတာနော်။ခုနောက်ပိုင်းတော့မပြီးတော့ဘူး။အေးမာဒီခေမထေးကြီးပါလေထေးကြီးပါအေးဒေါ်ထေးကြီးကနေပြီးတော့ပြောပြတယ်အဲ့ဒီဟာဟုတ်လားဖီလိုနဲ့တူတူပဲဗျာဖီလိုနဲ့ဘိုင်းတူလို့တက်ပေါ်နေတယ်အဲ့ဒီဟိုကြီးကိုတို့လည်းကိုယ်ဝယ်ကြတာပဲတခါလေးကိုဘလူတော့ရှင်မြူကြီးဖြစ်တယ်ဘလူတော့မြင်းမြူကြီးဖြစ်တယ်နဲ့တင်ပါမယ်တို့လည်းပဲပြောနေတာတော့တင်ပါမယ်သူလည်းသူ့စိတ်ထဲမြင်းတယ်လို့ပြောတာတော့တင်ပါမယ်ဒီရောတော့သူတို့ငုံဝင်နေဗျာဟုတ်ကဲ့လားဟောလူနဲ့ဖြစ်နေလားလူမျိုးနဲ့ဖြစ်နေဗျာဩအတင်းနဲ့လေးစိုက်တယ်ဗျာရတော့ဟုတ်တယ်ဗျာဩဟုတ်ပြီ
ဟုတ်တယ်တရားဟောတာလေးပါရတော့တပည့်တော်မလာဘူးရှိတော့ဟောအဲ့ဒါမလာရဘူးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကအတိုင်းဖြစ်သွားတာညတော့တကယ်တော့လူဟာအဲ့လိုမျိုးကြီးတဲ့အကုန်လုံးကလည်းတပည့်လုံးချမ်းလို့ရပါမလားဗျာမှန်ပါဗျာဒီလိုပြလို့မရတာဆိုတဲ့ခါကျတော့ဘယ်ဖြစ်မှာတော့เนาะဒီလိုလေးပဲအစုလိုက်ကလေးတယ်စိတ်တွေကိုသူကစုစည်းပြီးယူထားတာကိုတင်ပါဘူးစိတ်တွေစုစည်းပြီးယူထားတယ်မိတာအဲ့ဒီလူအစုလေးကတော့ဖြစ်တာပေါ့เนาะတင်ပါဘူးတကယ်တော့ဘုန်းတော်ဗျာတော့ဒီလောကလုံးတော့ဟုတ်လားဟုတ်ပါဟုတ်ပါတင်ပါဘူးဒီလောကလုံးတော့ဆိုရင်ဗျာတော့တကယ်ကိုဒီဟိုလေးပေါ့เนาะဒီကံရဲ့ဒီတန်တရားကကိုယ်သွားလို့လားကန္တန်တရားမပေါ်ဘူးじゃんဟုတ်ပါဗျာကန္တန်တရားမပေါ်ဘဲနဲ့အရင်တော့ကအဲဘဝတွေဖြစ်ခဲ့ခုဘဝရောက်အခုဘဝနေလို့လောကီကနေပြီးသေတဲ့ခါကျတော့ဘဝရောက်အဲ့လိုမျိုးတန်တရားလားဘုန်းကြီးတိုင်းတို့တော့တိနေတာပေါ့လားတိနေပါတယ်ဟုတ်တယ်သူတို့တော့ပြောဖို့လည်းကောင်းတယ်ဘယ်လိုပြောဖို့ကောင်းတော့ဖြစ်တော့အေးဒါမှတော့ဘောဆိုကောင်းကျိုးတွေဖြစ်ပါတဘောမှာကောင်းကျိုးတွေဖြစ်ပါတယ်သူပြောတာပေါ့နော်ဟုတ်ပါဘူးဒါသူတို့လည်းညာပြောနေတာမဟုတ်ဘူးဗျာဟုတ်ပါဘူးသူတို့လည်းအဲ့လိုမျိုးလိုသူတို့မှာအယူဆရှိတယ်ဆိုတာမျိုးနဲ့ဖြစ်ပြီးသူတို့ကလည်းပြောနေကြတာဗျာနော်အဲ့ဒါသူတို့လည်းစိတ်လုံးလက်လုံးပြောတာပေါ့နော်စိတ်လုံးလက်လုံးပြောတဲ့ခါကျတော့လည်းသူတို့ပြောဆိုတဲ့ဟောပြောချက်တရားကိုနားထောင်ရတယ်သူလည်းစိတ်လုံးလက်လုံးသူလည်းတိကြတော့တာပေါ့လားတင်ပါဗျာသူတို့ညာပြောနေတာဆိုမှညာကပြီးရင်ပြီးကောင်းမှာเนาะတင်ပါဗျာသူတို့တကယ်ကိုယုံကြည်ချက်နဲ့ပြောနေတာဆိုတော့သူတို့လည်းမသိရဲနဲ့ပြောနေတာတင်ပါဗျာမသိရဲနဲ့ပြောနေတာဖြစ်ပြီးယုံကြည်ချက်အပြည့်နဲ့ပြောနေတာဆိုရင်ကတော့သူတို့တရားနာတဲ့သူတွေလည်းယုံကြည်ချက်အပြည့်ပဲတင်ပါဗျာအပြည့်ဆိုတဲ့အခါကျတော့ဟောအဲ့ဒါကိုယုံတော့တာပေါ့เนาะတင်ပါဗျာအဲ့ရှင်းဝနောက်ဝမယူတဲ့သူဆိုလို့ဘုန်းတော်ဘုရားပါတာလည်းမရှားမှရှားတယ်ဟုတ်ပါဘူးမရှိသေးတော့ပါဘူးမရှိသေးတော့ရှားမယ်ဆိုတော့ဟုတ်ပါဘူးအဲဘိုးပြန်ငါတယောက်တည်းမင်းမဟုတ်ဟုတ်ပါဘူးပြောရတော့နော်ဟုတ်ပါဘူးယောက်တည်းမင်းကလို့ဘာဖြစ်နေနေဝါလို့ဟုတ်ပါဘူးဒါလို့ဘုရားကမယူဘူးလို့ဆိုမင်းဒေချာရလားထက်ထက်စစ်ဒီဒေချာရင်တော့ဘုရားမယူတာငါတို့ဘုရားမယူဘူးလို့ဆိုတာကဘာကြောင့်မယူတာလဲလို့မေးရင်မိစ္ဆာဒိဋ္ဌိဖြစ်တယ်ပါညာနဲ့သူပြောတာပေါ့အချက်ပေါင်း10ချက်မှာကပြောတယ်ကတော့တော်ပါအဲအဲ့လိုဆိုတော့ဟာဒါချိန်ပြောတာပဲလို့သူမယူတာဘာကြောင့်လဲဆိုတော့ကြောင်းချိန်တာပဲပေါ့နော်အဲ့လိုဆိုတော့တကယ်ကိုပြောရတာဟာဆိုတော့အဲ့လိုနဲ့အဲ့ဒါကိုပြောတော့ဟာဘသူမယူယူယူငါတောင်ဆက်ရယူမှာဆိုတော့ပြောတော့အဲ့ရှိဝနောဝါမဖြစ်ဘူးဖြစ်တယ်မဖြစ်ဘူးလို့ဆိုတာမျိုးအတော့ယူနေခွာဆိုပြီးယူလိုက်တာဗျာနော်တင်ပါဗျာအဲ့လိုယူလိုက်တဲ့ခါကျတော့အတိညာပေါက်လာတာဘယ်လိုပေါက်လာလို့ပြောလဲငါလုပ်တဲ့ကောင်းတဲ့ဟာတွေကကောင်းတယ်လို့ဘယ်လိုလုပ်ပြောရမှာလို့ငါတည်ပြီးဖြစ်ရမှာကောင်းတာဖြစ်ရမှာဖြစ်နေတယ်ခုငါလည်းတည်ပြီးတော့ဖြစ်တယ်ဆိုတာလည်းမရှိတော့ဘူးဆိုရင်တော့ဘယ်လိုလုပ်ပြီးဒီကကောင်းတာဖြစ်ရမှာလို့ဒီအနေပြီးတော့မကောင်းတာလုပ်ရင်လည်းအဲဟိုဘက်ဘုရားကြိုက်ဆိုးတာဖြစ်တယ်ဟိုဘက်ဘုရားမဖြစ်ဘူးလို့ဆိုရင်ဒီဘက်ဘုရားမကောင်းဘူးဆိုတာလည်းပဲဘယ်လိုပြောမှာလို့ပေါ့အဲအဲ့ဒီလိုမျိုးတွေဖြစ်လာတဲ့ခါကျတော့တွတ်တာပေါ့နော်တွတ်တယ်ကနေတွတ်တဲ့ခါကျတော့အာအတော့ကိုစီးစစနဲ့ကြည့်လိုက်တဲ့ခါကျအကုန်ပြင်းလာတာဗျာပြင်းလာတာမှာဟာကန်ကန်ဆိုတာသမန်ကံဟောလို့ကံဆိုတဲ့စကားကဗမာစကားကိုဟာပါဠိပြည့်နဲ့ခေါ်လို့ကံလို့ဖြစ်တာလို့ဗမာစကားတော့မှုဝင်လို့တကယ်လို့ပြန်တို့ကနေပြီးတော့တစ်ဖက်သူ့ကိုလွန်ကျူးတဲ့အမှုတစ်ခုကိုလှုပ်လိုက်လို့ရှိရင်ဘာဖြစ်တယ်လဲဆိုရင်ဒီအမှုကဘာဖြစ်စေတယ်လဲဆိုတော့ဒီအမှုကအပြစ်ကိုဖြစ်စေတယ်လို့အဲဘယ်လိုအပြစ်ကိုဖြစ်စေလို့လဲလို့ဆိုရင်ဒီအပြစ်လည်းမမြင်သေးဘူးကနော်မှန်ပါပဲဘယ်လိုအပြစ်ကိုဖြစ်စေလို့လဲဆိုရင်တော့တကယ်လို့သူများဥစ္စာခိုးတယ်ဆိုတာအမှုပဲဟုတ်လားမှန်ပါပဲဒီမှုကဘာဖြစ်စေလို့ဆိုတော့ခိုးခံရတဲ့သူအတိုင်းနဲ့ဆိုရင်ဒီလူလည်းဖမ်းတော့တာမှန်ပါပဲဖမ်းပြီးစစ်တယ်ဆိုတာနေပြီးတော့အေးမင်းခိုးတယ်ဆိုတာငါမသိဘူးအဲ့တော့မင်းကတက်တယ်ကြာမင်းမခိုးဘူးလို့ဆိုတော့ခိုးတယ်ဆိုတော့ပြောချင်တဲ့လူကလည်းပဲသူဆွေးချင်တဲ့လူကလည်းမင်းလည်းတက်တယ်
တဲ့အဲ့လိုအဲ့ဒီတည်းတွေကိုရထွက်ဆိုချက်တွေကိုသထောက်စားပြီးတော့ခါကြပါအဲ့တရားသူကြီးဆိုတဲ့သူပါနေတော့ဟုတ်ပြီဟုတ်ပြီမင်းခေါ်တာဟုတ်ပြီပေါ့နော်အဲဟုတ်ပြီလို့ဆိုရင်တော့မင်းကိုလူပစ္စည်းကိုကိုယ်ဟာလည်းမဟုတ်ပဲနဲ့သွားနေပြီးတော့သွားခိုးပြီးလို့ဆိုရင်တော့အဲ့လိုဆိုရင်တော့မင်းတော့ဒါဒီလူတွေနဲ့ပေါင်းရောက်ပြီးနေဖို့မကောင်းတော့ဘူး။အဲ့လိုဆိုတော့မင်းထောင်ထဲမှာငါလာပြန်ငါလာ။တနည်းနည်းတနည်းသုံးနည်းပြန်သုံးနည်း။ဘာနေပြီတော့လို့။သူ့လူတွေနဲ့ခွဲထားလိုက်တာခံရတာပါ။အပြစ်ခံရတာမဟုတ်လား။ဟော။ဒီအပြစ်ခံရတာဘယ်ကြောင့်ဖြစ်တာလဲဆိုတော့သူ့ကံကြောင့်ဖြစ်တာ။သူ့အမှုကြောင့်ဖြစ်တာ။အမှုဆိုတာနဲ့ကံဆိုတာတူတူပဲဟာ။အဲတကယ်တော့လူတွေကအမှုကတော့အဲ့လိုပဲသူပြည်စီကိုပြည်စီကိုတာလို့ဆိုတာလို့မကောင်းမှုတော့ပဲအမှုလို့သိတာပေါ့နော်အဲ့ခုနကလိုပဲကိုကနေပြီးလူများကိုပေးကံကူညီပြီးတော့အဲ့ဒီလူရဲ့စိတ်ဓာတ်တွေကိုရအောင်ယူသွားတယ်လို့ဆိုတာမိတာတော့ဒါလည်းပဲကောင်းမှုပဲနော်ကောင်းမှုဆိုရင်လူကောင်းဖို့အခုဟုတ်ကဲ့လာတော့ဘုတော်ကလူကောင်းမှုမဟုတ်ဘူးအဲ့လိုဆိုတော့ဒါလည်းပဲအမှုပဲအဲ့ဒီအမှုကြတော့ဟောလူရမသိဘူးမသိဟုတ်ပါဘူးဘုတော်ဘုရားကြတဲ့ခါကျအဲ့ဒါလည်းအမှုပဲဟာတော့ယူပါရေကိုရှုမယ်သူဆိုတာတကယ်ကြတော့ခန္ဓာငါးခုရှိတာပဲရုပ်ရှိတယ်ဝေဒနာရှိတယ်ပညာရှိတယ်သင်္ခါရဝိညာဉ်ရှိတယ်ပညာဆိုတဲ့ဟာဒီညာဆိုတဲ့ဒီညာခန္ဓာပျောက်ဆက်သွားတယ်ဗျာ။ဒီယူဝကိုရှုလို့ပေါက်သွားပြီဒီညာခန္ဓာပျောက်ဆက်သွားပြီ။ဒီညာခန္ဓာပျောက်ဆက်သွားတဲ့အခါကျတော့သူ့ဘာဒီညာရှိရှိမရှိရှိသူ့ထင်နေတာကိုထင်။သူ့မြင်နေတာကိုမြင်ဘူးเนาะ။အဲ့ဒါဆိုတော့ကွာလူပြက်သွားတာပဲ။ဟုတ်ပြက်တာ။ဟောဒါဆိုရင်လေယူဝလည်းပဲလူပြက်စေတာပဲ။တကယ်လို့လူရမသိတဲ့အခါကျယူဝရှုနေတဲ့သူတော့ตัวเนี่ยเนี่ยคือว่ามันเนี่ยว่าเนาะแต่ตะเกเรงก็တော့ดูแล้วแหละตะเกเรတော့ลูกอาชีพโหดูแล้วแหละเป็ดซี้เสียอ่ะแกดูแล้วจ้ะเนาะสถาอายุวะแหละไอ้ใจนี่แหละอายุวะอยู่รู้สิตะเกเรเนี่ยดูเมียได้หาดิดูจ้าได้หาดิสวยหาดิแหละกูเป็ดกูรู้สึกเนี่ยจ้ะတော့เออดูแล้วแหละคราวนี้อกงပြေကုန်ပြီเนาะအကုန်လုံးပြေကုန်ပြီလို့ဆိုရင်ခကြတော့အဲဒါဒီလည်းပဲတကယ်တော့လောကကိုဖြစ်နေတာပဲဆိုတယောက်တလေတော့ပဲဖြတ်နိုင်တယ်လို့ရှိတာဆိုတဲ့ခကြတော့လူတွေတိတ်မမှုတော့ဒီအာယုဘဘုဟုကြီးဆိုလို့ချင်းကိုတိတ်မြင့်တဲ့ဘုဟုကြီးလို့ဆိုတာနဲ့ချင်းကကြတော့ချင်းကကြတော့အဲဒီရွာမှာလူတရားရှိတယ်ဆိုရင်တရားလုံးကလည်းအာယူပါရဖြစ်သွားကြပါလားသူတွေကုန်ကပ်ကုန်ပါတော့ဖြစ်ပါဗျာဘာမှဝုစရာလည်းရှိပါဘူးဖြစ်ပါဗျာဝုစရာမရှိလို့လည်းဆိုတော့ဘူမှာမဟုတ်ဘူးဘူဒိဋ္ဌာန်နေလို့ပဲနေတော့ပါတော့ဝုစရာမရှိလည်းဘူပဲနေပါပဲသာတရားမရှိလည်းရှိတာကိုသာမပဲနေတာလေအဲ့လိုဖြစ်နေတော့ပါဗျာနော်အဲ့လိုလူလောကကြီးကတော့ဒီကဲကိုတုံးသွားအောင်ပြန်ကြည့်ပါတော့ဖြစ်ပါဗျာအဲ့ဒီအာယူပါလည်းအပြတ်မှန်းမသိဘူးပြပါတယ်ပြပါလေအပြည့်မသိဘူးကာမကုလို့လည်းအပြည့်မသိဘူးရတော့ပြပါပါအကုလို့ကြာပါပဲပြည့်လို့သိတာပြည့်ပါဟုတ်ဟောအဲ့ဒါလေးပဲလူရနေပြီးတော့ပြည့်ပြီးကြတာနော်ဟုတ်ပါတယ်တကယ်တော့ကာမကုလို့လည်းအပြည့်ရှိတယ်ပြည့်ရှိတယ်ဟုတ်ပါဘူးဘာလို့အပြည့်ရှိအောင်ဆိုတော့သူကသူများတွေကိုပြေးလိုက်ကျွေးလိုက်ခါလဲကုလိုက်ညီလိုက်နဲ့လုပ်တဲ့ခါကျကိုယ်သူရသူ့ကိုအားကိုးကြတာပေါ့ပြန်ပါဗျာအားကိုးတဲ့ခါကျဟောသူကဘုံကြီးလာပြီဟုတ်ပါဗျာသူကဘုံကြီးလာပြီဆိုရင်သူ့ကိုလူရတဲ့ဝိုင်းဝန်းပြီးတော့နေနေပြီလို့ဆိုတော့သူကအာနာရီဩဇာတွေရှိလာတယ်ဟုတ်ပါဗျာအာနာရီဩဇာတွေရှိလာပြီသူထင်တာကိုသူလုပ်တော့ပါပြန်ပါဗျာသူထင်တာကိုသူလုပ်ပြီဆိုတော့သူကလူရက်ကဖြစ်တော့ဖြစ်တော့ဟုတ်ပါဗျာအဲ့လိုနဲ့သမဂုရောလည်းလူပြက်ပဲအဲယူဝဂုရောလည်းလူပြက်ပဲအိဗဂုရောလည်းလူပြက်ပဲဟုတ်ပါဘူးအဲလူဖြစ်တာဗျာဟုတ်ပါဘူးအဲ့ဒါကိုဘုန်းတော်ဘုရားကတော့တရားသိတာဆိုတော့ဘုံသုံးပါးဟာလူပြက်တယ်ပေါ့အဲဒါကုရောလည်းကာမဘုံအဲကုရောလည်းကာမဘုံအဲယူဝလည်းယူဝဘုံအိဗလည်းအိဗဘုံဘယ်ဆိုင်တုံးလို့ဆိုရဲအဲအိုက်ဘာမကင်ကသွားလိုက်လို့ရှိရင်
ပဲပေါက်သွားရင်ပဲဆိုင်တယ်လို့ဆိုလို့ရှိရင်အဲသူကဘာမှမရှိတာစီဆိုင်ပြီဘာမှရှိတာစီဆိုင်ပြီဆိုတော့လည်းပြတ်ပါလိမ့်မယ်အဲယူပါကုသိုလ်ကလည်းပဲဒီစားတဲ့သူ့မဲ့ကင်ဖြစ်နေသူ့အဲ့လမ်းကိုသွားပြီဆိုတော့ဒီယူပါမဲ့ကင်ကယူပါတရားတွေကိုမဲ့ကင်ဖြစ်နေပွားနေပြီဆိုရင်သူ့ဆိုင်တဲ့ကဘယ်ဆိုင်ပါလို့ဆိုတော့အော်ယူပါပြမဘုံတကယ်ဒီညာခပ်ပြက်ပြက်ယူပါဘွားကိုရောက်ပါတော့နောက်ဆုံးဝေးအထုအထိတ်ကြီးရောက်ခဲ့စေတော့ဟောအဋ္ဌိညတကြီးကိုရောက်တော့ပါလားနော်ဟောအဋ္ဌိညတကြီးရောက်သွားပြီစေတော့အဋ္ဌိညတပြမဆိုတာငယ်ရောသိကြတယ်အဲ့ဒီအဋ္ဌိညတပြမကားတဲ့ဒီတော့ထံရက်တည်သွားလို့ရှိရင်ဘုမထံရက်ကြီးတဲ့ပြမဖြစ်မှာဖြစ်တယ်ဟုတ်ကဲ့ပါရှိတော့ကဲအဲ့ဒီထံရက်ကြီးရဲ့ရွှေတုံးကြီးတယ်ဗျာပြပါရဲ့ဘာသိဘူးလေဟုတ်ကြောင့်တို့ကြီးတိုင်းပဲပေါ့နော်ပြပါရဲ့ဘာလို့လဲတော့သူ့မှာပါဘာမှဒီညာမှမရှိတာနော်ပြပါရဲ့ကဲအဲ့လိုကိုပြောတာဗျာနော်ပြပါရဲ့ဒီဓာကြီးပြင်ပြရပါတော့ကျောင်းကျန်ပါဘာလို့ကြာကြာဖြစ်ပါလို့ဆိုတော့ကဘာပေါင်း900ဖြစ်ပါတယ်တတတော့တတမှာဒီကဘာသူတာကိုကနေနေတော့တော့ဖြစ်တယ်လို့မဟုတ်ဘူးသူကကဘာမှာနှစ်ပေါက်လောက်ရှိတယ်လို့ပြောတာဟုတ်တယ်ပြန်ပါခါရဲ၄ကြောင်ကြောက်တို့ကြီးတည်ယူစနာရှိတယ်ပေါ့အန္တရာတို့ပြန်ပါတယ်အဲ့ကြောက်တို့ကြီးကိုဘာခွမ်းကလေးနဲ့အနှစ်တရာမှာတစ်ချိန်သွားဖို့အဲဘာကလေးနဲ့ပို့လိုက်တယ်ဆိုရင်နည်းနည်းတော့လည်းလူကြောက်တာကျွေကြတယ်ဖြစ်ဖြစ်ပါပါတော့ဆွနဲ့အနစ်တရားပါဒီချိန်ပေါ့ပါတယ်ပို့တာလဲဘာကလေးနဲ့ဘာကလေးနဲ့ပို့တာဆိုဘယ်တော့ကျွေပါလို့ပြန်တော့အဲတဲလုံးလေးတစ်လုံးတော့ကျွေခြင်းလဲကျွေပါပေါ့တစ်လုံးလုံးကျွေခြင်းလဲကျွေပါပေါ့ဟုတ်ကဲအဲ့ဒါပို့ဟာပို့ဟာများတဲ့ခါကျတော့ဒီကြောင့်လို့ကြီးကုန်သွားမယ်ကဲကဘာရဲ့တဏ္ဍာအဲ့ကြောင့်တို့ကြီးကုန်တဲ့အချိန်တော့ရှိကြရတယ်ပဲ။ကဲဒါလို့ဆိုရင်ကဘာကိုအဲနှစ်ပေါင်းဘယ်လောက်ရှိတယ်လို့ဘယ်သူမှမပြောနိုင်ဘူးလို့ပြောရမှာပါတော့။ကဲတော့ဒီဇဝါတော့နှစ်ပေါင်းဘယ်လောက်ရှိတယ်လို့ပြောနိုင်ဘူးလို့ဆိုတော့အဲကဘာကြီးကတရားလည်းမဟုတ်ဘူးညာတရားလည်းမဟုတ်ဘူး။ကဘာဟောကွာ900ဒီရွှေတုံးကြီးနဲ့အဲကဘာကြီးကမေးနေရပဲလို့ဆိုတော့ခိုးလိုက်တော့ပေါ့လို့တော့တို့တော့ကိုအဖြစ်တင်နေတယ်တို့စိတ်ထဲဖြင်းလို့ပြောကြတာတို့စိတ်ထဲဖြင်းလို့ဆိုတာတို့တွေးတွေးရင်းကပြီးတော့အမြင်ကဖြစ်လာတာဗျာတော့အဲမိစ္ဆာတေကပါပြီးတော့မိစ္ဆာဒိဋ္ဌိဖြစ်လာတာဗျာတော့အဲတော့တို့အဲ့လိုပဲရွှေလုံးကြီးလို့ဖြစ်တယ်အထရေဒေသရဲ့ထရေရွှေတို့ကြီးအေးရဒေသရဲ့အေးရရွှေတို့ကြီးအဲ့လိုဖြစ်တယ်အဲ့လိုရွှေတို့ကြီးလို့ဖြစ်တာကဘယ်တော့ကြာတော့ဆိုတော့ရှင်ဘောကဘာဘောကို900ကြာတယ်ဆိုဟာတို့ဒါကြီးရတယ်ပဲအလို့လျောက်ကိုပဲ့ပြဲမလုံးလားပေါ့ဟုတ်ပါဘူးပဲ့ပြဲလည်းသူတိတာပေါ့မဟုတ်လားဟုတ်ပါဘူးနော်အဲ့တော့တကယ်ကိုကြောက်တော့ကြောက်ရွံ့ကိုထုထားတာကြီးလို့ဖြစ်နေပါပါပဲတော့ကြောင်းရုပ်ထူထားတာမှကြာရင်ပြည့်ရွယ်ဖို့ပါတော့သူကတော့ပြည့်ရွယ်တယ်မပေါ်ဘူးလေခါလေအဲစဘာဘောင်းကို900ပဲဖြစ်နေလေတဲ့ဟာရဒါကတော့ဝင်းလို့ကပြုံးကိုမဟုတ်တဲ့ဟာကြီးပြည့်ပါတော့ပါသူငယ်ငယ်ကလေးကအဲ့လိုတော့ယုံနေတယ်ဗျာတော့အဲ့လိုယုံလို့သိဖြစ်တာပဲပေါ့နော်အာဒါကြီးကပြေပါဘူးပေါ့ဘူးလည်းပေါ့တော့အဲ့လိုပေါ့ဗျာကဲအဲ့ဒါကြီးကတကယ်ကြတော့ပန်းတိုင်နေတာအဘူဒူလမ်းကိုလျှောက်ရဲအဘူဒူပန်းနိုင်တော့အဲသူအဘူဒူလမ်းလာလျှောက်ပါဗျာဒီကဲသူသူ့လူတွေเนี่ยမတည့်ကြရပါဘူးเนาะဖြစ်ပါဗျာမတည့်ဘူးလို့ဆိုပါတော့ဒီဒုက္ခပဲဖြစ်ပါလို့ဗျာမတည့်လို့ဖြစ်တဲ့ဒုက္ခကိုကြတော့အဲဒုက္ခအရိယသစ္စာလို့ဆိုတာဖြစ်မှန်ပြောမှမသိဘူးဗျာเนาะတကယ်တော့လူချင်းမတည့်လို့ဖြစ်တာဆိုလည်းခါကြတော့ဘဒ္ဒစာဓာရှလို့ဖြစ်တဲ့အဲဒုက္ခဆိုရင်ရှိတာပေါ့နော်အဲ့လိုပဲဘဒ္ဒစာအစိတ်ခါလည်းတခုခုဒါပိုင်းနဲ့ဝယ်သွားလို့ဘို့လို့ဒါဖြစ်တာလို့ဆိုတာဒါဒုက္ခမှသိပါတယ်နော်ဖြစ်ပါတယ်ဟုတ်ပါဘူးအဲခုနကပြောခဲ့တဲ့ကိုယ်မိန်နဲ့ဖြစ်ကိုသားသမီးနဲ့ဖြစ်ဖြစ်မတည့်နေဘူးလို့ဆိုတာမျိုးဖြစ်ပြီးလို့ဆိုရင်တော့ဒါကတော့ဒုက္ခပဲအဲ့ဒုက္ခကိုဒုက္ခလို့ရှင်းလို့ရတော့ဖြစ်ပါဘူးဘဒ္ဒမေယသုတာ
အဲ့တော့သာသမီးကသူ့ရာနဲ့အဲ့သူတော့အဲ့ကိုယ်စိတ်နဲ့ကိုယ်နေနေကြတာတော့ဒါအဲ့တော့အဲ့ဒါကိုဒုက္ခမှလည်းမသိဘူးဒုက္ခတော့ဖြစ်နေတယ်ရှင်းပါတယ်ရှင်းပါတယ်ဟုတ်ပါဘူးဒီသာသူတွေမှာဒီလိုဖြစ်နေကြတာပဲမဟုတ်လားဟုတ်ပါဘူးအဲ့အဲ့လိုဆိုလိုက်တာကဩတရားပြောတဲ့ဒုက္ခအရိယသစ္စာကိုလူများမသိဘူးဟုတ်ပါဘူးရှင်းပါတယ်အဲ့တော့ငါပဲဒီဒုက္ခအရိယသစ္စာကိုသိတာသာဘောလို့ဒုက္ခအရိယသစ္စာဖြစ်တာလဲလို့ဆိုရင်တော့ตัวนี้ก็หอดิกันเนี่ยวุบขึ้นไปตันเนี่ยแลนี่นะตัวเบเนเบมันก็ไม่ยัดดับกันขึ้นไปแลยัดบ่าวคือว่าขึ้นไอ้วุบขึ้นไปแลเว้ยวุบเนี่ยแม้ตะคายปี้ไม่ตัววุบขึ้นน่ะบ่าววุบเยลุชื่อนี่บ่ารอโดยแต่อันนี้90ก็กุบวยวินนี่แหละวุบขึ้นขึ้นไอ้ตะเกลุตาอายุตะคู่เนี่ยไอ้တွေ့ပြီဆိုရင်ကိုယ်လည်းကြည့်လို့မပေါ်တော့ဘူးဟာ။အော်အဲ့ဒီကိလေသာဖြစ်ရင်လည်းပဲဒီကိလေသာဖြစ်မှာတော့ဒါမလုပ်ဘဲကိုမနေနိုင်ဘူးဆိုတာ။ဟာဒါကြီးရတယ်။ဒုက္ခပါလားဘောတော့။အဲ့ဒီဒုက္ခကိုဘုရားဟောတာ။အဲ့ဒီဒုက္ခကိုဘုရားဟောတာဆိုတော့အဲ့ဒီဒုက္ခဘယ်လိုနေလို့လဲလို့နေရဲ။တကယ်လူတွေမှာတယောက်နဲ့တယောက်ကိုယ်လွဲပြီးနေကြတာလား။ဒီဒုက္ခပဲမဟုတ်လားမှန်ပါဗျာတဲ့အဲ့ဒါကြီးကိုမသိနိုင်နေကြတဲ့ခါကျတော့အခက်ဆုံးဖြစ်တာရနော်မှန်ပါဗျာအဲ့တော့သူသိရပါတော့လူလောကကြီးရလူလောကမှာအတက်ကလေးတော့အများဆုံးနေရလားတောင်းတရားလောက်ဆိုးတယ်လောက်ပေါ့နော်အဲ80 80လဲဒီရင်တော့ဒီပါပေါ့နော်မှန်ပါဗျာဒီတာဘယ်ချိန်ဒီဒီဟုတ်လို့ပါနော်တကယ်တော့အဲ့ဒီမသေးခင်အတွင်းကလေးတဲ့မှာအလုံးနဲ့ကတော့ပြေးလဲနေဖို့လိုတာပေါ့နော်အလုံးနဲ့ပြေးလဲပြီးနေတယ်လို့ဆိုရင်တော့သူပြည့်အဲ့ဒုက္ခကြီးနေတာပဲပေါ့အဲ့ဒုက္ခပြေးလဲတာဘယ်လိုလုပ်အောင်ပါလို့မေးရင်အဲ့ဒီဝတ်လဲတဲ့ဟာကြီးကိုအနည်းဆုံးဖြတ်အောင်ဆိုတာကံဝတ်ရဲ့အဲဝိဘက်ဝတ်ရဲ့ကိလေသာဝတ်ရဲ့ပေါ့နော်အကောင်ဝေရေဝိရဝေရေကိလေသာဝေရေဆိုရင်ကြတော့အဲ့ဒါကြီးလဲနေတယ်ဆိုရင်ဒီကံဘောတော့ဒီနေတတ်နေတဲ့ကဒီကံဘောမလုပ်နဲ့ဒီကံကတော့ပြောဆိုရင်လည်းဗဇက်နဲ့ကိုယ်ပြောရတာမဟုတ်လားအပြုမှုဆိုလည်းကိုယ်လက်ပြီးပါရင်ပြုမှုရတာမဟုတ်လားအဲမနောကံလို့ဆိုရဲစိတ်နေနေထားကြတော့လည်းဟောတကယ်ဘုန်းတော်ရဲ့မျက်နှာမှာပေါ်နေတာမဟုတ်လားအဲ့ဒီဟာမဖြစ်အောင်နေ။အဲ့ဒါမဖြစ်အောင်နေလို့ဒါမဖြစ်တာကြီးခါရဇံဝင်စားလိုက်ပြီဆိုရင်သွားနေတော့အမှန်ကိုမြင်လိုက်။ဟုတ်ပါဘူး။ဩဒါတကယ်တော့ငါမားတာလားလည်းကသူသွားချင်တော့မားတာမဟုတ်ဘူး။ဟာဒီဘယ်ကနေပြီးတော့အမှားမြင်လိုက်လို့ငါမားတာဒီအမှားဘာလို့ငါမြင်တာလို့ဖြစ်တော့ဟာဒီအမှားကိုတွေးမိတာအဲ့လေပြောတယ်ဆိုရင်ကိုလေပြောရတာကိုမေ့ရသွားဘူး။ကိုကနေတွေးမိတွေးမိနေ။ကိုကနေဆဲလိုက်တယ်ဆိုရင်လည်းကိုဆဲလိုက်တာလည်းမေ့ရသွားဘူး။ကိုကနေပြီးတော့တခါလေတတိတရားရမယ်။အဲစိတ်ဖြစ်နေတယ်။အဲ့လိုဖြစ်ရင်ဗာဖြစ်တယ်လေ။ဖြစ်ပါများလို့ရင်အမြင်တရားဖြစ်ခဲ့တာ။ဟောအဲ့ဒါမိစ္ဆာမြင်ပဲပေါ့နော်။အဲ့ဒါမိစ္ဆာမြင်တော့ဒိဋ္ဌိပဲပေါ့နော်။မိစ္ဆာဒိဋ္ဌိပေါ့။ဟောအဲ့လိုမိစ္ဆာဒိဋ္ဌိဖြစ်ပြီးဆိုရင်ဗာဖြစ်တယ်လေ။အဲ့မြင်ထားတဲ့ဟာဆိုတော့ကိုယ်လည်းပဲမပွားဝဲရလည်းမနေနိုင်ဘူးလို့ဆိုတော့ပေါ့ပွားတာပေါ့နော်အဲ့ဒါကိုထပ်ထပ်ပြီးတွေးတယ်ထပ်ထပ်ပြီးဝင်စားကြည့်တယ်ထပ်ထပ်ပြီးတော့အဲ့ဒီအာယုံပေါ်မှာကိုယ်စိတ်ကိုတက်တက်ကြည့်တယ်လို့ဆိုတဲ့အခါကျတော့ဟောအဲ့ဒါလည်းသမာဓိပဲပြန်နော်ဝိတ္တသမာဓိဝိစားရသမာဓိပီတိသမာဓိဒုက္ခသမာဓိဟုတ်တော့ဥပ္ပခသမာဓိအဲ့လိုဥပ္ပခသမာဓိဖြစ်ပြီဆိုတော့အမှားမြင်ကိုသမารီလုပ်တဲ့အခါကျတော့ဒီအမားမြင်ကဒါရဝိတဝိဇရာပိပိသုသာဒီကဲကရာလို့ပြောရတယ်။သူကဧကကရာသမารီကိုပြောတာပဲ။အဲဒီဧကကရာကဝိတနဲ့လည်းဧကကရာရောက်၊ဝိဇရာနဲ့လည်းဧကကရာရောက်၊ပိဋိနဲ့လည်းဧကကရာရောက်၊ဒုက္ခနဲ့လည်းဧကကရာရောက်၊ဥစ္စာနဲ့လည်းဧကကရာရောက်တဲ့အခါကျတော့အဲဒီမားပြီပဲလို့လည်းအဲ့ဒါကြီးကိုပြေဝသွားတာ။ပြေဝသွားပြီလို့ရှင်တော့ကိုယ်ကဖိညာစာပေါ်တော့ဒီအမားကြီးကိုကိုယ်ပဲသိသိသွားတယ်ပြန်ပါမယ်ဟောအမားကြီးကိုယ်ပဲသိသိသွားပြီဆိုတော့ဟောသူလည်းပေါက်သွားတာဗျာဒါနဲ့အဲ့ဒါပေါက်သွားပြီဆိုတော့သူအမြဲတမ်းနိုးနေတော့မှာပေါ့ပြန်ပါမယ်ဒီအမားကြီးကလေပြန်ပါမယ်အမားကြီးကနိုးနေတော့ဝိညာဉ်တည်းဖြစ်ပြန်ပါမယ်
ဒီအပိုင်းနိုးနေပြီလို့ဆိုရတာကြာဒီနိုးနေတဲ့အပိုင်းကြောင့်ခါရစိတ်ရထထလာတော့เนาะဟောဝိရိယတွေဖြစ်လာเนาะဟောဒါဆိုရင်တော့မိစ္ဆာဝါယာမဖြစ်ရောဗျာဖြစ်ပါဘူးအဲ့ဒီမိစ္ဆာဝါယာမဖြစ်တဲ့ခါကျတော့လေဒီမိစ္ဆာကံတွေကိုဟောပြန်ပြပြီးလုံးတော့တော့ဟုတ်တယ်တော့ဝါယမတော်သာဖြစ်နေမှာတော့ဒီလုံကိုကြွားတော့လုံတော့ဒီလုံတဲ့ဇာလင်းလို့ပြောမှာပြင်းဘူးအဲ့ဒါကိုကဝါယမလို့ပြောတာအဲ့ဒီဝါယမနဲ့ခါရဲဒီမားကြီးကိုလုံတော့တာရတော့ဒီမားကြီးလုံပြီလို့ဆိုတော့ဒါလဲရောတာပဲနော်ဒါမက်ကရင်ဖြစ်နေလည်းပဲလဲနေရောမားကြီးဝဲချင်ကြလဲနေကျောင်းစီတော့မျက်စိလဲတယ်လို့ပြောပါရဲ့။ဟုတ်ပါတယ်။အဲ့လိုမျက်စိလဲပြီလို့ဆိုတဲ့အခါကျတော့လမ်းမှာမတော်တတ်တော့ဘယ်သူမှရောက်ပေါ့လမ်းမှာမတော်နိုင်တော့ဘူးတော့အဲ့လိုလမ်းမှာကိုရောက်မတော်နိုင်တော့တာဟာဒါလူလောကဖြစ်နေတော့အားရတော့ဘိုးတို့ဘုရားမပွေခင်တော့ဘုရားဖြစ်နေဘုရားချာတာဘုရားခင်တော့ဘယ်လိုမှမသိဘူးကျမပါအဲဘုန်းတော်ဘုရားလည်းပဲဒါရတရားရှာတာဒီမဲ့ခင်ပေါက်တဲ့အချိန်ရောက်ပြီလို့ဆိုရင်ကျွန်တော်တော့ဝိပက်ကိုကြည့်ရပါမယ်ဝိပက်ကြည့်ပြီလို့ဆိုတော့လဲတဲ့ဒီသုံးခုရဲ့လဲတာကိုဒီဝိပက်ကကြားခံတာကိုကံရဲ့ကိလေသာရဲ့တစ်ခုကြားတဲ့မှာဝိပက်မရှိရင်ဘယ်ကိလေသာပဲကြားမပေါက်ဘူးဗျာနော်အခုတော့အာကိလေသာပေါက်တာဝိပက်ကြောင့်ပေါက်တာဟုတ်ဒီဝိဘက်ကလည်းပဲကံလုံးလို့ဖြစ်တာအဲ့တော့ဒီကံနဲ့ဒီဝိဘက်ကြားထဲမှာအဲဒီကိလေသာကြားထဲမှာဝိဘက်ကရှိနေတာမသိဘူးလို့ဆိုတဲ့အခါကျတော့ဖြည့်ထုတ်လို့ရကျမပါဘူးအဲ့ဒါဘယ်သူပဲဘာသာရေးပညာရှင်မှထုတ်လို့မရဘူးဘုရားဘာသာမှမဟုတ်ဘူးခရီးယာဘာသာလည်းထုတ်နိုင်တယ်ဘူးเออมินุก็ได้ทําล่ะเคลียร์พยาธิเนี่ยก็บอกเลยครับใช่ครับเออมินุก็บอกได้ไอ้ตอนนี้ก็บอกได้ไอ้ตอนนี้ล่ะคือว่ามินุตัวมินุตัวก็จริงอยู่นะจริงอยู่แล้วมินุก็บอกได้ไอ้ตอนนี้อ่ะหมูกูท้องที่ท้องอย่างนี้เลยคือมินุเมียรู้แล้วว่า6ขึ้นไปแล้วทีเดียวก็บอกได้ไอ้ตอนมินุนี่เนาะมินุก็แลคิดขึ้นมาขึ้นไปด้วยนาณีนี่ก็คงจะบอกมินุขอตามလာပဲပြောတာပဲဒီမှာပြောတာသူတို့ကဘာတစ္ဆာတွေဘာရောရှိဘူးရှိဘူးပြန်ပါအဲသူတို့မှန်တာပဲအဲလိုအဲသူတို့ဘုရားကဘယ်လိုတော့မေးရလဲဘယ်ပဲသူတို့ကဒါတာကိုရှိဘူးရှိပါဗျာတကယ်တော့ဘယ်အဖြစ်တစ်ခုကျင်းနေရှာရှာဖြစ်တယ်ဆိုဇာတာရှိရတာပေါ့နော်တော်တဲ့ရှင်းတကောင်တော်မှလည်းပဲလူတွေကနေတော့မွေးထားတယ်ဆိုသာသာနဲ့တော့စဉ်းစားတာရှိတာပဲเนาะအဲအဲ့လိုမျိုးလိုပဲလူတယောက်မွေးတယ်ဆိုလဲလူတယောက်လည်းသာသာဖွင့်လာကြတော့ဘယ်တော့မွေးတယ်ဘယ်နေရာမှာမွေးတယ်ဘယ်လိုမွေးတယ်စသဖြင့်ပြောတော့ဒါဥစ္စာဒါပြောတာเนาะအဲ့တော့အဲ့လိုမျိုးလိုမှတ်တမ်းမိုက်လာရှိတာမဟုတ်ဘူးဒီတို့ရဲ့ဘုရားတခင်အဲ့မှတ်တမ်းမိုက်ရမရှိတာကိုယ်တိုင်းကိုယ်ကတို့ဘုရားတခင်ဟာဒီကေသားမှန်တည်တဲ့လူပြောက်ကနေပြီးတော့အဲ့ဒီလိုပဲဖြစ်မှာပဲဆိုတဲ့သဘောမျိုးနဲ့လူပြောက်ကကျမလူပဲလားတော့ကျမပဲလားအဲ့တော့ဟာလို့တကယ်တော့ဘယ်ဝိပက်တိမှာတော့နော်အဲဘုန်းတော်ဗျာပါလူတွေနဲ့နှိစ္စတည်းလို့ပြောကြတယ်အဲလူတွေမခံနိုင်တဲ့ဟာကြီးကိုလုပ်တယ်ဆိုတော့ဒါအမှုရောက်တာလေဒီမှုရောက်တာကိုဘယ်လိုပြောရပါလဲဆိုတော့လွန်ကျူးတယ်လို့ပြောရတယ်ပေါ့လွန်ကျူးတယ်ဆိုတာကံပဲပေါ့နော်ကံဆိုတာဟာလုပ်တာတိုင်းကိုကျွန်ပြောတာမဟုတ်ဘူးပေါ့နော်ဥပမာလိုပဲအဲသမင်းချက်ချင်းနဲ့သမင်းချက်တယ်ဒါမှမဟုတ်လွန်ကျူးပါအချင်းချက်ချင်းတိုင်းချင်းဖြတ်တယ်ဒါမှမဟုတ်လွန်ကျူးဟုတ်လားဒီရောက်နေကြရင်ဒီရောက်နေအာမလို့ကျူဟုတ်လားအဲ့လိုပဲလူရဲ့လူအချင်းချင်းမိခိုးနေရတာနော်လူချင်းချင်းမိခိုးနေရတယ်ဆိုတာကိုယ်သာဘာမှလုပ်မလုပ်ရင်ကိုယ်ဘယ်သူမိခိုးမှာလဲကျမပဲကိုကပဲသူတို့မိခိုးနေရတယ်ကြာအဲသူကငါ့ကိုကြီးမိခိုးနေရတာသူ့ပြန်ကဘာမှမိခိုးအောင်လို့ဆိုရင်ကျန်သူကနေပြီးတော့ကြာကြာကြီးလက်မိခိုးတော့လဲနော်လူတန်းလူတန်းဟာလုံးလုံးကြအလုံးမလို့ရင်အမိဟုံးခံတယ်အဲဒီကျို
အသက်တော့သိကြီးနေတာမဟုတ်ဘူးလောက်တော့မလောက်ဘူးလောက်မလောက်ရင်ကိုယ်ပဲသူ့ကိုညှို့ညင်ကြတာပဲတင်ပါပါဘောကအဲသူအပြင်ညှို့ညင်နေတာမဟုတ်တော့ပါလေသိအလေးမထားတော့ဘူးအလေးမထားတော့ဘူးဆက်ကြည့်တော့တာလို့ပေါ့နော်အဲအဲ့ဒါတော့ရှင်လူဘွားဖြစ်တာပဲလို့ပြောတော့ပေါ့နော်သူကတော့မြန်မြန်ပြေးမယ်ဆိုတော့ကလည်းဒီကနေ့ဒီရွှေကြီးလဲနေသေးရင်လဲတင်ပါတယ်။ဟောဒီကနေ့ရေခတ်နေသေးရင်ခတ်ဟုတ်တော့တော့တော့ပါပါတော့မလုံနိုင်တော့ဘူးလို့ဆိုချင်တယ်ပဲကိုကသွားနိုင်လာနိုင်လုံနေတာမရှိတော့ဘူးလို့ဆိုချင်တယ်ပဲဇာတ်တယ်တော့တော့ဘယ်ဟာသိတော့ပဲလို့ဖြစ်တယ်အဲဘယ်လိုလုပ်ခဲ့တာလဲပြောပါတော့တော့ဒီဇာတ်နဲ့တော့မပြောနိုင်တော့ဘူးဆိုရင်စိတ်နဲ့ပြောပါတော့တော့ဟဲ့အဲ့လိုပေါ့ဒီကာယရဲ့ဝစီရဲ့မနောရဲ့သုံးခုရှိတာလေတစ်ခုနဲ့တော့လုံးလုံးပဲအဲ့ဒါလိုလုံးလုံးနေရင်သူနဲ့ထိစပ်နေတဲ့သူရတကယ်ကိုသူ့လည်းပဲအလုံးချနေမှာပဲညတိုးနေမှာပဲเนาะဆက်ကလေးမှာဖိုင်းတယောက်ရှိတယ်အဲ့ဖိုင်းရလည်းသူ့လည်းပဲမိဘလည်းမရှိဘူးအိမ်ထောင်လည်းမရှိဘူးတဲ့သူပါတယ်အဲ့ဒီဖိုင်းကြီးကတတိယရနေတယ်သူတို့အိမ်ကိုကွာသူတို့လာနေဘယ်လိုပြောတော့လဲအေးမိနေဘယ်နှလားလောက်လာနေရမလို့ပေါ့အာကွာနေနေလောက်နေပါနားလည်းကြိုးလည်းပြေးထားနေတယ်အဲအဲ့လိုတော့အဲဒီလိုမျိုးလိုနှလားရဲ့နှလားနေပါပေါ့ပြန်ပါလားအဲ့လိုပဲသုံးနာပြန်သုံးနာနေပါပေါ့ကိုယ်ကပြေးထားလို့ကိုယ်ကလည်းပဲပြေးပဲဘယ်နှလားနေရမှာဒီတော့အဲ့လိုပဲကြွားတာသူ့ကိုသတိနေရဖိပိတာသူဘာမှမလုပ်ဘူးအဲ့ဒီအိမ်ကလူတွေကိုဒသက်မှအပြည့်မတင်ဘူးတင်ပါမယ်ဟုတ်ကဲ့နော်သူကနေပြီးတော့ဒီခါလေးအေးချမ်းချမ်းလေးနေတာပဲဘာမှမလုပ်ခဲနေရလည်းမဟုတ်ဘူးတင်ပါဒီကနေ့ဆိုတော့ခွေးတော်တော်လူတွေကမွေးထားကြတာဖြစ်တာပဲနော်တင်ပါခွေးတော်မွေးထားတယ်ဆိုအိမ်ကလူတွေအကုန်လုံးအပြည့်ကိုသွားတယ်ဆိုရင်အဲ့ဒယ်လာတယ်ဆိုရင်ခွေးဘာပြောလဲနော်တင်ပါမယ်ခင်ဗျအဲအဝါကြီးတယောက်သာဆိုရင်တော့ဒီလိုသာဒီအိမ်ကလူတွေကိုအပြစ်တစ်ဆက်မှမတင်ဘူး။ဒီအိမ်ကအလုပ်တွေကိုလည်းအပြစ်တစ်ဆက်မှမတင်ဘူးလို့ဆိုလို့ရှိရင်မွေးထိုက်ပါလေ။ဟုတ်ပါဘူး။ဟုတ်ပါဘူး။အဲဘာလို့လဲလို့ဆိုလို့ရှိရင်သူ့ဘာမှမလုပ်နိုင်ပေမဲ့အဲအိမ်မှာပြန်တဲ့လူတွေအကုန်လုံးပြန်ပတ်ကိုသွားတယ်ဆိုရှင်။အဲ့ဒါလာလို့ဆိုရင်အေးသူတို့ပြန်သွားကြတယ်ရဲ့ဘယ်ချိန်မှပြန်ရောက်မယ်ဆိုတော့ပြောနေတာပဲ။ဟုတ်ပါဘူး။ကဲလို့ရှင်တော့ဒီအချင်းတွေကိုမင်းတို့ကပါခဲ့ရင်လဲသားဘူး။ဒီပြောနေတာပဲမဟုတ်လားလူကတော့ဒီတော့ကဲအဲ့လိုဖြစ်တဲ့ဆီကိုပဲအတော့ကကြားလာပြီလူပြောမှာပေါ့တော့အဲ့လိုဆိုတဲ့အခါကျတော့အာလူဟာတကယ်ကိုအပြည့်ထူပြီးတော့ဘယ်ဟာမှစားရင်လဲဘယ်ဟာမှဝတ်ရင်လဲဘယ်လိုမှနေရင်လဲနဲ့ဆိုတာလေကြီးကြားနေလားဘာမှမရှိဘူးဆိုရင်တော့လူရတော့ညံ့လို့နေတာပဲပြောချင်တာတော့သုံးတော့မင်းတို့ကညာနာဝီကြောင့်ဆိုတာနဲ့သုံးတော့ငယ်တော့ရှိတယ်ရနဝီရောမိုးဘုံစနားနေလေတာအဲဒီစနားနေလို့သူရှိတယ်အဲဘိုးမရှိတဲ့နောက်ကြမှာသူသေးတာပေါ့နော်သူကဆိုဒီကြောင်ရဲ့မိတ်ဆွေလည်းမဟုတ်ဘူးဖေမျိုးလည်းမဟုတ်ဘူးအဲဒီကြောင်ကိုသူ့ရဲ့ရက်ကလူတွေကတထိန်ခင်းသွားကြမယ်လို့ပြောလိုက်ကြငါလိုက်ပြရစီကွာလို့ပြောတယ်ခလိုက်ခဲ့ပါဗျာဆိုပြီးတော့ခေါ်လာတာပေါ့နော်နောက်ဒီကြောင်ကနေပြီးတော့ကထိန်မှာခင်းပြူပြီးသွားတဲ့အခါ3-4ရက်လောက်နေပြီးတဲ့အခါသူဝမ်းလေးပြန်ရတော့မယ်လို့ဆိုတဲ့အခါကျတော့သူကပြောတယ်တဲ့အေးကွာငါဒီကြောင်ကိုနေရတာပြောတယ်ပေါ့အေးဒီကြောင်ကဒီလက်ရှင်နေပဲအဲ့တော့ဒီလက်ရှင်နေလို့ရှိတယ်ကြောင်လက်ရှင်နေဆိုလည်းအများကြီးမဟုတ်ဘူး3ခုလောက်ပဲရှိတာအဲ့ဒီလက်ရှင်မျိုးပြောပြီးတော့မင်းတို့ကနေပြောပြီးလို့ရှင်ငါနေခဲ့ချင်တာလို့ဒါနဲ့သူ့လူတွေကလည်းပြောပြတာပေါ့ဆရာကြီးတို့ရေအဲဒီလူကြီးကဒီမှာလည်းပဲပြောတယ်နေခဲ့ကျင်တယ်လို့ပြောပါတယ်အဲ့ဒါကိုဆရာကြီးတို့ခွင့်ပြုမလားဆိုအဲနေပါလို့ပြောလိုက်တာလေနေပါလို့ပြောလိုက်တော့သူနေတာပဲအဲ့လိုနေတာပြန်လည်းမတော်ဘူးဟုတ်ကဲ့နော်ပြန်လည်းမလွတ်ဘူးကိုလူတွေကလည်းတကယ်ဝဒီလက်ရှင်တွေကလည်းပြန်မလွတ်ဘူးအဲ့ဒီလူရဘာလုပ်တယ်လို့ဆိုတော့အစတော့ပြောပဋိဉ္စရာကြီးလို့ပြောတယ်။ပဋိဉ္စရာကြီးဆိုတဲ့အခါကျတော့အဲသူကအလုတ်ကလည်းလုံးတတ်တာပေါ့နော်။
အဲ့လိုပဲပဲမောင်ကောင်းလေးလုပ်ပဲနေရချိတ်အဲ့လိုပါနော်ဘယ်ကဘယ်လိုဖြစ်နေဆွေးနေနေပြင်းဟောအဲ့လိုမျိုးလေးပါနော်အဲ့လိုလဲလုပ်တယ်ဒီပြစီလဲတယ်ဟုတ်လားအဲ့အဲ့လိုလဲပဲသူအလုပ်ကိုလည်းပဲမပြအောင်လုပ်တယ်အလုပ်ကိုမပြအောင်လုပ်တယ်လို့လုံးဝကြီးမများဘူးလေသူ့ကိုဝန်နဲ့စောစောကြီးတွင်ကျွေးလိုက်တယ်အမ်သာလေးပါဘူးလေကွာမပြောဘူးလေကျွေးလိုက်တဲ့အချိန်စားတယ်တန်ငန်းငန်းပေါ့ရင်ပေါ့ဒါနာမလေးလို့လည်းမပြောဘူးပေါ့ပါလေလို့လည်းမပြောဘူးအဲသူမစားနိုင်တဲ့ဟာကိုတော့နည်းနည်းစားအဲသူစားနိုင်တဲ့ဟာကိုတော့သူပြေပေါ်ကစားပေါ့နော်အဲလိုလုပ်တာလေနော်အဲပြီးတဲ့အခါကျတော့သူအဲ့ဒီကြောင်လာတဲ့ဧည့်သည်တွေကတော့အမျိုးမျိုးရှိတာပေါ့နော်အဲ့ဒီဧည့်သည်တွေကိုစကားပြောချင်တာလည်းမဖြစ်ဘူးအဲ့အဲ့တည်းရတယ်နှုတ်ဆက်လဲသူစကားမပြောချင်ဘူးလို့လည်းမရှိဘူးဟုတ်နော်အဲ့အဲ့လိုဆိုတော့လည်းပဲသူကပြင်ဘာပြောချင်တာလည်းမရှိဘာမပြောချင်တာလည်းမရှိပဲပေါ့နော်ကဲအဲ့လိုဆိုတဲ့အခါကျတော်တော်ကိုဘေးချင်းညာကဲနေနိုင်တဲ့သူလို့ပြောရမှာပေါ့နော်ကဲအဲ့လိုဖြစ်တာကြာတော့အဲ့ဒါလေးသဘောတော့အခုလိုမျိုးလိုအဲ့ဓမ္မဝိဟာရီလောက်ပြီးရနောက်ပိုင်းကြမှာသူတည်သွားတာပဲကနော်အတူတည်သွားတဲ့အခါကျတော့လည်းပဲအဲစကားနဲ့မခါဘူးတချောင်းနဲ့မခါဘူးအဲချောင်းမှာနေသွားတာနော်သူ့ပြင်ဘယ်သူမှမလိုလားဘူးလည်းမပြောဘူးဘယ်သူမှမလိုလားတယ်လည်းမပြောဘူးဟုတ်ကဲ့ကျွေးရမှလည်းမပြေဘူးဟုတ်ကဲ့နော်အဲအဲ့လိုမျိုးလို့ဆိုရတဲ့ကြအဲသူ့ပြင်တကယ့်ကိုပဲဘာမှလည်းမဟုတ်ခွဲနဲ့နေထလိုက်တာပေါ့ကဲအဲ့လူဟာဘုဒ္ဓံမိဆိုရင်ကဲအဲ့လူဖြစ်သွားတာဗျာနော်သူကဘာစကားတွေဘာလဲကြွားဝါးပြီးလဲဇုံတစ်ခုမှမပြောဘူးမေးရင်ပြောတယ်ဆိုတာအဲ့လိုပါနော်ဘယ်ပြုလို့ဆိုရင်သူ့ရဲ့ပရိသျာကြီးလက်ထက်ကလက်နက်ကလေးတိတားတိတားလေးနဲ့သူကနေပြောဘာလို့ဖြစ်တယ်ပေါ့နော်ဒါကသူကလူကျင်တဲ့ခါလဲသွားသွားပြီးတော့ယူတယ်သူကကြောင်တကြောင်ဟုတ်တယ်အဲသွားသွားပြီးယူသွားရဲမယူပါဘူးလို့မညင်းပါဘူးတင်ပါဗျာအဲလိုပဲကနော်တင်ပါဗျာတခါတခါကျမန်လေးတည်းကပရိသျာတွေကဒါဘယ်လိုလုပ်အောင်မလုပ်လို့ဆိုတယ်သူ့ကိုနီးလာတောင်းတယ်ပေါ့နော်ဒါတော့ဒါဒီလိုလုပ်အောင်မလုပ်တော့မှသူပြောလိုက်တာပဲတင်ပါဗျာသူကအဲလိုပြောလိုက်ရလို့ပဲဂုံယူတဲ့အနေထားလည်းမဟုတ်ဘူးဟုတ်ကဲ့နော်တင်ပါဗျာအကုန်လုံးကိုသူအဖြစ်နေနေတာပဲသူနေမကောင်းဘူးလို့လည်းမပြောဘူးတင်ပါပါဘုရားအဲနေမကောင်းရင်လက်အိတ်နေလိုက်လက်အိတ်နေလိုက်လို့ရှင်ဆေးတိုက်ဆရာရှင်တိုက်ကြပါဘောနော်တင်ပါပါဘုရားအဲ့လိုပဲတင်ပါပါသူဆေးတိုက်ပါလို့ဆိုလည်းမပြောဘူးတင်ပါပါအဲအဲ့လိုပဲနော်ဒါအဲ့တော့သူလူသားတော့ပြန်ဒါတော်တော်ကိုပြေဝရတယ်လို့တင်ပါပါဟုတ်ပါဘူးကဲအဲ့လိုပဲပြောရမှာပေါ့နော်ကဲအရိယာမြင်တော့မပေါ့ဘူးမဲ့အရိယာမြင်တော့ပေါ့တာမဟုတ်ဘူးမပေါ့ပါဘူးသူကလည်းသူ့ကိုနေနေရှာတယ်တင်ပါပါဘုရားเอเดียလို့တော်လိုက်တာလို့ပေါ့เนาะလူတွေဟာအဲ့လိုမျိုးလို့လူရယ်လို့ဆိုတော့တွေ့ရခဲပါတယ်เนาะခုနကဗန်လေးကအဲ့လိုပဲဒီခွားကြီးဆိုတဲ့ဟာမျိုးဆိုရင်ဒီလူဖြစ်လို့ဒါဟုတ်ဘူးဘွားဖေးခေါ်တာတရားဖေးခေါ်တာဖြစ်မှာပဲဗျာเนาะသူဘာလို့မှမလုပ်ဘူးလို့ဘယ်လိုသူလုံးနိုင်တာအကုန်လုံးနေတာပဲဟုတ်လားအဲရှင်းစရာလင်းစရာရှိလဲပဲသူနိုင်တဲ့ဟာလို့ဆိုရင်ရှင်းလင်းဟောဒါပဲမဟုတ်လားเนาะအဲ့လိုဆိုတဲ့အခါကျတော့ဒီငါလူတွေကိုနံပါတ်1ကတော့လုံးဝဘသူ့ကိုမှဘသူနဲ့ဝတ်သူအပြစ်တင်တဲ့သဘောမျိုးရှုံချတဲ့သဘောမျိုးမပြောဖို့ပဲလိုတာပဲဒါတော့အဲ့လိုဖြစ်တဲ့အခါကျတော့လူတွေကတကယ့်ကိုဒါညှို့တော့တာပဲလို့ပြောချင်တာဟာလူကဒီလိုဖြစ်ရမှာဟာတကယ်တော့ကိုစားစရာတွေကိုကိုယ်ကိုယ်တိုင်နေရွယ်တော့ကလည်းရအောင်ရှာနိုင်မှစုထားနိုင်မှမတို့ဟိုတဲ့ခါကြရင်ဒါတို့ပြည့်စုံမှာလို့ဆိုတာမျိုးလို့တွေးဖို့မဟုတ်ဘူးပြန်တော့တင်ပါဗျာတင်ပါဗျာဟုတ်တယ်တကယ်တော့ကိုအိုချင်းအိုချင်းစားစရာလည်းတစ်ခုမှမရှိကြနေမစေကိုကနေဖြူစင်ဖြောင်းမှန်နေရင်လူတွေကနေပြီးတော့ပြေးကြမှာပဲနေစရာတောင်မရှိနေဘူးဆိုရင်တို့အိမ်တွေကိုနေဖို့တော့ခွင့်ပြုပါပဲတင်ပါဗျာဟုတ်တော့ဝတ်စရာရှင်စရာလည်းပဲကဲဝူစင်မရှိပဲနဲ့ရတော့လေသူတို့ထားထားပါအောင်လားတင်ပါတယ်ဒါဘွားဒါဘူးဟုတ်လားတင်ပါအဲ့ဒီအဖိုးကြီးဆွေလည်းပဲဆလင်းသား6နှစ်မကဟိုးနွေရဲ့တန်တောင်ကဆလင်းသား6နှစ်အိမ်နေရတာတော့ပါသ
ูโอเดสวยเลยแกไปยาวเลยเนาะใช่มั้ยครับไอ้ลูกเว้ยตู้เพียงบ้ามาแค่ๆไม่ใช่หรอกตัวแล้วไปลาမျိုးတော့โหฉิมาแล้วก็เลยไม่ใช่หูยาเนาะใช่มั้ยไอ้ลูกสวยเลยจ้ะเนาะฮ่าปี้สวยไหลตาฮ่าแล้วเนาะใช่มั้ยครับโอเคတော့จุดๆเลยเว้ยอันนั้นជីได้ครั้งติรู้ด้วยอ่ะมาเลยล่ะเนาะครับไม่รู้ရှိတယ်ဆိုရင်လည်းသူရှိတာလေးတော့ဘောမရှိဘူးဆိုရင်လည်းပဲအဲ့လွယ်နေလိုက်ဘောဟုတ်တယ်မလားเนาะတကယ်ကိုကជីမများဖို့လိုတယ်တမန်တက်ကတော့တမန်တက်ကတော့ကိုကနေပြီးကလာတခါတည်းအဲဘာတွေလှုပ်ခြင်းတယ်ဘာတွေလိုခြင်းတယ်ဘာတွေစားခြင်းတယ်နဲ့အမျိုးမျိုးတော့ပဲသွားခြင်းတယ်လို့ဒီလိုတွေတာနေဘူးမနာနေဘူးလိုတယ်ဘောเนาะကျဲအဲ့ဒါကတော့တကယ်ငြိမ်းချမ်းပါတယ်လို့ပြောတာပေါ့နော်ဒါတော့ခင်ဗျားတို့လည်းအိုဟာမကြောက်ကြနဲ့ဟုတ်တယ်လုံးဝအိုဟာမကြောက်ကြနဲ့ပြန်ပါပြန်ပါအဲဖိုးဆိုရင်တော့အဲ့တည်းပဲကြောက်ဘူးကွာလို့အိုဟာလေးလို့ဘာလို့လဲဆိုတော့ငါအမှန်တိုင်းနေနေတာဆိုတဲ့အခါကျတော့ဟိုမြေကြီးသားနေထောင်းအနေပြီးပြန်လာတဲ့အခါကျတော့အဲကားနဲ့မန္တလေးနေပြီးတော့ရဟုံသွားလိုက်တဲ့အခါမှာလမ်းရောက်တဲ့အခါကျတော့နောက်ဘက်တောင်တန်းကြီးကိုမြင်တာပေါ့နော်တင်ပါတယ်နောက်ဘက်တောင်တန်းကြီးမြင်တဲ့အခါကျတော့ငါဟောဒီလေရိုးပါပေါ့တောကြောင်နေကြလိုက်တာလို့ပေါ့တင်ပါဘူးကိုသေးတဲ့ရှိတာလေးကိုမြင်တဲ့အခါပြောတာပေါ့ဗျာတင်ပါတယ်ပြောတဲ့အခါကျနောက်ကပါလာတဲ့ဒီကဘာတယောက်ကဘုန်းကြီးဒီလိုဆောက်ပေးမယ်ဟုတ်တယ်အာဝေဆောက်ပေးလို့ဖြစ်ပါဘူးလားဟာပေါ့ကျွန်တော်ပြောရတာပေါ့ဗျာတင်ပါတယ်အစဘွေဘာလို့မဖြစ်ပါတော့လဲအဲခေါင်းကြီးနေနေတယ်ဆိုရင်တကယ်ပြောရတယ်တကယ်နေနေတာဆိုပြီးတော့ဆောက်ပေးပဲအမေကမဆက်ဘူးဘယ်လောက်ရှိရလို့ဆိုတော့ဒီတော့ရှိကကုန်တလောက်ဆောက်ပေးပါလားတော်လဲလို့ပြောတာကတော့တကယ်ကြတော့အဲဒီတော့လည်းပဲတကယ်ကြတော့နှစ်ဖြားလည်းရှိတော့တယ်ဘာလို့နှစ်ဖြားရှိတဲ့နေရာတော့ငါနေလို့လည်းမဖြစ်ဘူးလို့ငါစိတ်ထဲကနေပြီးတော့တော်တွေပြင်ပြီးတော့ငါရင်အားကြပြီးတော့ကငါတော့ကြောင့်နေနေလို့ပြောတာလို့ဒါတကယ်တိုင်းဆိုရင်တော့သူ့ဘေးရန်တရဖြစ်တဲ့ငါဖြားလို့ပါလို့ဆိုရတယ်မရှိတဲ့နေရာလည်းဖြစ်မှာနေနိုင်ပါလို့ပြောအဲလိုပေါ့ဗျာတဲဘိုးဆိုရင်နေကြလည်းမရှိဘူးတင်ပါတယ်ရန်ကုန်ကကျောင်းလည်းတိတ်ထားတယ်မလေးကကျောင်းလည်းတိတ်ထားတယ်အခုဘိုးကကျောင်းလည်းတိတ်ထားတာဗျာနော်တိတ်ထားတာဆိုတော့ကိုပူပန်းနေရမှာပေါ့နော်တင်ပါဘူးငါနေရမှာမရှိဘူးဆိုတော့ไอ้ไอ้เดยโหยောက်ตาเนาะยောက်มาเตเตยောက်ตาได้ขนาดลาตื้อจ๋าบ่เนี่ยใช่ป่ะลาตื้อจ๋าเลยเนี่ยโคยเบเนี่ยมาแล้วถ้างาเบเนี่ยจ๋าบ่ไม่ใช่ล่ะยาเลยใช่ป่ะเอลุเสียดีรอเลยไล่เลยเปียพี่รอเองอ่ะไต้ต้งตับอ่ะแต่ซ้องตับกูเสียเปียท่าท่ามั้ยนี่ป่ะเหรอโหนี่จริงใส่มาปอกบ่ถึงเหรอใช่ป่ะအနေကြီးစိတ်မပေါ့ဘူးလို့သဘဲနေခြင်းတို့လို့ဆိုဘဲနေခြင်းတွေလည်းမရှိဘူးအေးစရာမရှိလို့ပူပန်းနေတယ်လည်းမဖြစ်ဘူးရတော့အဲ့လိုဟိုရင်ကခေါ်ဒီကခေါ်တနေခြင်းတာမဖြစ်ပါဘူးနောက်ဆုံးဝေးကြတဲ့ခါကျတော့အဲ့လိုတော်တယ်မှာအခုနေနေတဲ့ဒီနွေဆိုင်ရာဆိုရယ်ဟာတို့ဇလတ်တော်ဆိုရယ်ကြာပါတော့အဲ့ဒီနေရာမှာအဖို့ကြလာရဲ့ဒီကြမရှိမှလည်းဆိုရင်လည်းတွေ့သူအဲ့ဒါကိုဝယ်ထားတယ်အဲ့ဒီမှာအဆောက်အဦလေးတစ်ခုလည်းပဲပြီးပြီးသားသာတော့မဟုတ်ဘူးပေါ့လေအမိုးလောက်တယ်အမိုးလောက်ခင်းလောက်တယ်အဲ့ဒါဆောက်ထားတယ်ပေါ့ဒါအဲ့ဒါကိုကိုလိုက်ကြည့်ပါနေချင်းနေပါပေါ့နော်အဲ့လိုတော့ဘိုးခေါ်လာပြီးတော့ပြတယ်ခါကျတော့ဟာဒီတော်လေးကတော့ကောင်းတာပဲဟာလို့ဒီမှာအပြားမရှိဘူးလားလို့ဆိုတော့ကြရည်စားတော့ရှိတယ်အခုတော့ကြားမရှိတော့သလောက်ဖြစ်သွားပြီတဲ့ဘသူကဒီတော့လာနေလို့ကြားစားတဲ့ကောင်ရှိတော့ပေါ့ဗျာဟေးဒီလိုဖြစ်တော့ဒါနေဖို့အတွက်တော့ပြင်ပြတာပဲဆိုတော့ယောက်ျားလူလေးကိုပြန်ပြောပါဦးမယ်ပို့သူတို့လည်းပဲကိုယ်ခွင့်ပြုကြရလားလို့ဆိုတာခွင့်ပြုကြရတယ်ဆိုတော့နေတာပေါ့လို့အဲလိုပြောလိုက်ရတာကဲဟိုးပြန်တကယ်မပူအောင်နေကြလဲနေတော့တပါပဲနေစရာလည်းမဟုတ်ဘူးဝတ်စရာလည်းမဟုတ်ဘူးစားစရာလည်းမဟုတ်ဘူးရတော့ပြန်ပြည့်တယ်လို့စားလိုက်ပါတော့တင်ပါတယ်တင်ပါတယ်အဲလိုဖြစ်တယ်ဗျာတော့တင်ပါတယ်သူတို့လည်းမပူကြတယ်တော့တင်ပါတယ်ကိုယ်တော့ဘာမှသိမ့်မပူနဲ့ဟုတ်တော့တော့ကိုယ်ကအယိုးဖြောင်းလုံးဖြစ်အောင်သူရပေါ်မှာ
မလိုလားတဲ့စိတ်ဓာတ်တွေတို့လိုလားတဲ့စိတ်ဓာတ်တွေတို့ကဘာမှဖြစ်မနေနဲ့တင်ပါတယ်ကြီးပါပါများမနေနဲ့တော့မရမနေတော့ပြည့်ဥပင်းစရာကိုဘာမှရှိဘူးအဲ့လိုပြောပါဘောတော့တင်ပါတယ်ဘယ်ရဲရောက်နေနေဟုတ်လို့လားတင်ပါဘယ်ရဲရောက်နေလဲကိုယ်စိတ်ကမှန်ပြီးတော့နေနေတယ်ဆိုရင်ဘာမှဒုက္ခမဖြစ်ဘူးလို့ပြောဆိုတာဘောတော့တင်ပါတယ်အဲ့တော့တို့စားစရာတွေကနေသွားရင်ชาลุไม่ได้ไงเป็นเล่าหมดตัวอ่ะนะดีจ้ะว่ะเนาะโอเคอู้นี่แหละเออมาเออได้นี่ก็ถูกป่ะเออดีจ้ะถ่ายจ้ะเนาะใช่มั้ยชูซ้อนเนี่ยโอเคตัดเนี่ยเปียพี่ไอ้หลูမျိုးหลูชูเส้นเนี่ยใส่ตาမျိုးผิดเนี่ยอ๋อแม้กูๆๆใช่มั้ยแล้วลบัญญะเนาะใช่มั้ยใช่มั้ยลบัญญะสุดาล่ะไอ้เนี่ยแม้กูปွားถ่าเอาเนาะใช่มั้ยအရိယာမေပွားတလာပြီဆိုတော့အဲသောတာပန်ရဲ့အရိယာမေပွားတရဲ့အကုသိုလ်တွေလောက်သွားပါပဲတင်ပါဗျာတဂရာဂံရဲ့အရိယာမေကိုပွားတရဲ့တဂရာဂံမိဟောရဲ့အဲသာဝကုသိုလ်တို့ရဲ့မိစ္ဆာမေကိုတို့တတ်တာပေါ့နော်တင်ပါဗျာဒါအရိယာမေကမိစ္ဆာမေကိုတတ်တာလို့ဆိုတဲ့ခါကျတော့အဲမိစ္ဆာမေဒေသာပြီဆိုရင်သူကနေပြီးတော့မထတော့ဘူးဒုက္ခမပေးတော့ဘူးလေတာအဲလူဒုက္ခမပေးတော့ဘူးဖြစ်တော့ဒုက္ခပေးတယ်ဆိုတာကတကယ်ကိုလူကနေတော့ဘုံတော့မကျင်တာဘူးဒီလိုတော့ဖြစ်ဖို့မရသေးဘူးနဲ့အဲ့လိုတွေဖြစ်လို့တင်ပါပဲဒါလူတွေဒုက္ခရောက်ကြတာเนาะအဲ့ဒါဘာမှမရှိဘူးလို့ဆိုလို့ရှင်လဲဘာမှကိုစိတ်မပူနဲ့လို့ပြောပြတော့ဆိုတော့ဥပမာလူသိပြီတွေပါလေစိုက်တယ်ဆိုရင်လည်းစိုက်ရင်စိုက်ရင်ဒါမဖြစ်ဘူးတွေဒါမဖြစ်တာဘာကြောင့်ဖြစ်တာလဲမပြင်းဆိုင်ပေါ့တော့တင်ပါပဲအဲ့ဈေးတွေပါလေရောက်နေဖြစ်ဒါတော့ရောက်လို့မရဘူးရှင်လဲပြန်ရောက်ပေါ့ဟုတ်တယ်ပါတော့တကယ်တော့အဲကိုရောက်တဲ့ဟာကိုသူတို့ပဲကြားတာပဲဟုတ်တယ်ပါတော့ဝယ်သူကအဲကိုစရာပစ္စည်းလဲလူချင်းမဝယ်ပါဘောလူချင်းတော့ဝယ်ပါဘောကိုနဲ့မသိပြရင်တော့လူချင်းပဲလဲကိုကြည့်မဝယ်ဘူးอ่ะเนาะကိုကနေပြီးတော့သူတို့မသိပြအောင်မျက်နှာအနေထားမျိုးကြည့်တယ်ဆိုရင်တော့လဲဘယ်ဝယ်ပါမလဲလို့ဘို့ရင်တော့ကိုစီပဲလာဝယ်ပါတင်ပါပါညီမအဲ့လိုဖြစ်တဲ့အတွက်ဘာမှမကူနဲ့အယောင်ရပါလဲမကူနဲ့ဟုတ်ဘူးနော်လက်ဆိုင်ပြုတ်ထားတဲ့ဟာလည်းမဖြစ်ထုံးပါလဲမကူနဲ့ဟုတ်ပါတင်ပါမဖြစ်ထုံးဖြစ်ထုံးအောင်ပဲကိုကနေပြီးပြောင်းပြောင်းပြီးတော့လုပ်နေရမှာပေါ့နော်အဲ့လိုဆိုလို့ရှိရင်တော့ဒီအရွယ်တော့လည်းဘာမှပူကြမရှိဘူးတက်ကြီးသွားတော့လည်းဘာမှပူကြမရှိဘူးဟုတ်ပါတော့အဲ့လိုမျိုးလိုဖြစ်တယ်လို့ပြောရပါဘောနော်ဆရာငင်းငင်းချင်ချင်ကလေးလည်းဘောကနေရအောင်တော့ကြိုးစားကြလို့ပြောပါမယ်နော်ဟုတ်ပြောတာကြိုးစားနေတာကြိုးစားနေတာပဲဟုတ်ပြီအဲ့ဒီကနေပြောပြောတော့ကျေးဇူးတင်ပါတယ်ဟုတ်ပြီကျေးဇူးတင်ပါတယ်ဟုတ်ပြီဘာမှလည်းမေးစရာရှိပါဘူးဒီဟုတ်ပြီဘုံဒီကကျမကြီးကောင်းနည်းခင်ရလို့မျိုးစုံ